ဒီနေ့ညခေါင်းစဉ်ကျွန်တော်ရမ်းကြိုက်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံနဲ့ပတ်သက်ပြီးကျွန်တော်တို့ခွဲခြမ်းစိတ်ဖြာပြီးကျွန်တော်တို့ပြောရမယ့်အပိုင်းလေးဖြစ်လာလို့နော်။ဒီညမှာပြောမယ့်အကြောင်းအရာလေးတွေတော်တော်လေးကျွန်တော်ဟိုရွေးချယ်ထားတာကဘာလဲဆိုလို့ရှိရင်စကစဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှကျွန်တော်ဒီမှာခေါင်းစဉ် notes လေးတွေထုတ်ထားတယ်။ note လေးတွေထုတ်ထားတဲ့ဟာလေးကိုကျွန်တော်ဒါကျွန်တော်တို့ဒါပြောရအောင်။အဲ့တော့နိုင်ငံရေးကိုစိတ်ဝင်စားမှနိုင်ငံရေးဆိုတာလေသူများနိုင်ငံရေးမဟုတ်ပါဘူးခုနိုင်ငံရေးမြန်မာနိုင်ငံရေးကိုကျွန်တော်ပြောတာမြန်မာနိုင်ငံရေးကိုစိတ်ဝင်စားမှမြန်မာနိုင်ငံကပုံပြီးတုတ်တက်မှာနော်မြန်မာနိုင်ငံရေးကိုစိတ်ဝင်စားမှမြန်မာနိုင်ငံရေးအကြောင်းကောင်းကောင်းကျွန်တော်တို့ပဲပဲနေနေကျွန်တော်တို့ပြောရမယ်မြန်မာနိုင်ငံရေးကိုပြောတဲ့လူတွေအားလုံးကိုနိုင်ငံကလည်းနွေးနွေးထွေးထွေးနဲ့ကျွန်တော်တို့ကြိုးစားရမှာဖြစ်ပါတယ်။ဒါကြောင့်လဲဆိုလို့ရှိရင်နိုင်ငံကိုစိတ်ဝင်စားတဲ့လူတွေဖြစ်နေလို့ကိုမြန်မာနိုင်ငံကိုစိတ်ဝင်စားလို့เนาะအိတ်တိတ်မှာဆိုလို့ရှိရင်ဒါကိုအိမ်ကိုစိတ်ဝင်စားတဲ့သားသမီးလေးဒါအင်မတန်လိုအပ်ပါတယ်အဲ့ဒါမှအဲ့ဒီအိမ်ရဲ့အနာဂတ်ကပို့ပြီးတော့ဒါကောင်းတာအဲ့ဒါကြောင့်เนาะအเจ้าမြန်မာနိုင်ငံတိုးတက်ချင်လို့ရှိရင်မြန်မာနိုင်ငံကိုစိတ်ဝင်စားပါမြန်မာနိုင်ငံကြီးဘာတွေဖြစ်နေတယ်လဲမြန်မာနိုင်ငံကြီးအပြောင်းအလဲဘာတွေလဲပြီးလို့ရှိရင်အချိန်တိုင်းအချိန်တိုင်းကိုမြန်မာနိုင်ငံအเจ้าတွေးပါတချို့ကပြောတယ်မြန်မာနိုင်ငံမြန်မာနိုင်ငံအเจ้าနေပြောမယ်ဆိုလို့ရှိရင်ဟင်းမင်းတို့ယူနေလားမဲမြန်မာနိုင်ငံအကြောင်းမြန်မာနိုင်ငံရေးအကြောင်းပြောတာကိုယူနေလားဆိုပြီးလာပြီးတော့ထင်မြင်ချက်တွေပေးနေတဲ့ပုံကိုရရှိသေးတယ်ဟဲ့ကိုမြန်မာနိုင်ငံရေးအကြောင်းပြောတာလीကိုမြန်မာနိုင်ငံအကြောင်းပြောတာလीအဲ့ဒါကိုလာပြီးဟာတိုက်တဲ့သူတွေရရှိသေးတယ်เนาะပြီးလို့ရှိရင်ကျွန်တော်ရဲ့ live ကိုတို့ကမကြည့်ပဲမနေနိုင်ဘူးခိုးခိုးပြီးလာနားထောင်ကြတယ်เนาะကျွန်တော်ယင်မောကြတယ်ကျွန်တော်ဟာတိုက်ကြတယ်ကျွန်တော်မြန်မာနိုင်ငံအကြောင်းပြောတယ်မြန်မာလူမျိုးတွေအကြောင်းပြောတယ်ပြီးလို့ရှိရင်ကျွန်တော်ဆဲသွားတဲ့သူတွေရှိတယ်စူသွားတဲ့သူတွေရှိတယ်လို့ရှိရင်ကျွန်တော် live ကိုတို့ကလာလာခိုးကြည့်တယ်။ဘာကြောင့်လဲဆိုတော့တို့အာကိုရနဲ့မြောက်ပြည်တို့ဘာလို့ညာတို့ကစကလုံးအစ်စ်တွေမပါဘူးလေ။နော်လှုပ်ချက်ပြီးပြောတဲ့အရာတွေဆိုတော့အဲ့ဒါတွေကိုတို့ကနားထောင်ရတာအရသာမရှိဘူး။နေတိမြန်မာ live ကိုတို့ကလာလာခိုးနားထောင်တယ်။အဲ့အကြမ်းစစ်စစ်ကောင်စီဘက်ကအဖွဲ့စည်းရ။အဲ့တော့ဒီနေ့ညမှာကျွန်တော်ကဒီမှာပြောမယ်။အကြမ်းဖက်မှုဘယ်နှမျိုးရှိတယ်လဲ။မြန်မာနိုင်ငံမှာအကြမ်းဖက်မှုစကအကြမ်းဖက်မှုအဓိကဘယ်နှမျိုးကျူးလွန်တယ်လဲအဲ့ဒါကျွန်တော်တို့သိရတဲ့သူဖြေပေးလို့ရမလားမြန်မာနိုင်ငံမှာစကစအကြမ်းဖက်မှုဘယ်နှမျိုးကျူးလွန်တယ်လဲမြန်မာနိုင်ငံမှာအကြမ်းဖက်မှုဒီစကစပေါ့နော်ဒီအကြမ်းဖက်မှုစစ်ကောင်စီကအကြမ်းဖက်မှုဘယ်နှမျိုးအဓိကကျူးလွန်တယ်လဲကျွန်တော်တို့အဲ့ဒါသိရတဲ့သူတွေအားလုံးကကိုယ့်ရဲ့အတွေ့အထိမှာရှိရတဲ့ဟာလေးတွေကိုကျွန်တော် comment မှာရေးလို့ရပါတယ်ကျွန်တော်ဒါအားလုံးလိုင်းမော်တက်လာကြပါနော်ဒီအကြောင်းလေးတွေအင်မတန်ပြောဖို့အတွက်အင်မတန်ကောင်းပါလေစကစအကြမ်းဖက်စစ်ကောင်စီအဲ့တော့အကြမ်းဖက်စစ်ကောင်စီကမြန်မာနိုင်ငံမှာအကြမ်းဖက်မှုဘယ်နှမျိုးအဓိကကျူးလွန်တယ်လဲကဲကျွန်တော်တို့ဒီအချိန်ကျတော့ကျွန်တော်တို့ကဟိုပြဿနာတွေကိုမျိုးတူစုကျွန်တော်တို့ပြောရတော့မယ့်အချိန်ဖြစ်လာပြီနော်ဘယ်ဟာတော့အဓိကပြဿနာဘယ်ဟာတော့ဘယ်ဟာတော့ဘယ်လိုရှိရဲဆိုရဲဟာကိုကျွန်တော်တို့ကအဓိကပြောရတော့မယ့်အချိန်ဖြစ်လာပြီအဲ့တော့ပြောရတော့မယ့်အချိန်ဆိုတော့စကစဒီအကြမ်းဖက်စစ်ကောင်စီအကြမ်းဖက်စစ်ကောင်စီမြန်မာနိုင်ငံမှာအကြမ်းဖက်နေတာဘယ်နှမျိုးအဓိကသူကအဓိကထားပြီးအကြမ်းဖက်တာလဲကဲအခုဒါတချို့ကပြောပြီးမရေမတွက်နိုင်အောင်များပြပါတယ်မရေမတွက်နိုင်အောင်များပြပါတယ်အဲ့လို comment လာရေးကြတယ်โอเคနောက်တဲ့ဂျန်တဲ့သူတွေကရောအကြမ်းဖက်စစ်ကောင်စီဒီမြန်မာနိုင်ငံမှာအကြမ်းဖက်မှုဘယ်နှမျိုးလောက်အကြမ်းဖက်တယ်လဲ။ကဲကျွန်တော်ကဒါပြောဟိုဒါကျွန်တော်တို့ဒါပြောလဲပြောမယ်။နောက်ပြမကျွန်တော်တို့ဒါ sharing နေလဲဒါကျွန်တော်တို့လုပ်သွားရအောင်နော်။အဲ့တော့အကြမ်းဖက်စစ်ကောင်စီကမြန်မာနိုင်ငံမှာအကြမ်းဖက်မှုဘယ်နှမျိုးအတိတ်ကကျွလွန်နေလဲ။ကျွလွန်နေလဲဆိုတော့လက်ရှိလဲကျွလွန်နေလို့လက်ရှိမလဲပါလဲကျွလွန်နေလို့အကြမ်းဖက်စစ်ကောင်စီကသူတို့မှာအကြမ်းဖက်တဲ့ဟာတွေကခေါင်းစဉ်နေနဲ့သွားတာမလေးဒီအကြမ်းဖက်စစ်ကောင်စီကအကြမ်းဖက်တာခေါင်းစဉ်နဲ့သွားတာခေါင်းစဉ်နဲ့ဟုတ်သွားတာအဲ့တော့ကျွန်တော်တို့ပြည်သူလူထုကလည်းဒီအကြမ်းဖက်စစ်ကောင်စီတွေကိုခေါင်းစဉ်နဲ့ကြကြနာနာကျွန်တော်တို့ပြန်ပြောရတော့မှာအဲ့တော့အကြမ်းဖက်စစ်ကောင်စီကမဟုတ်တာလုပ်နေတဲ့ဒီပုံကိုတွေမြန်မာနိုင်ငံကိုဖျက်ဆီးမဲ့ဒီပုံကိုတွေကစနစ်တကျနဲ့ခေါင်းစဉ်တက်ပြီးဖျက်ဆီးတာဒီလားဗာလဲမြန်မာနိုင်ငံကိုဖျက်ဆီးနေတဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးလူမှုရေးစီးပွားရေးဘာသာရေးသာသနာအကောလုံးကိုဖျက်ဆီးနေတဲ့ဒီအကြမ်းဖက်စစ်ကောင်စီကစနစ်တကျခေါင်းစဉ်နဲ့သူကပလန်နဲ့ဖျက်ဆီးတာဖျက်ဆီးတာအဲ့တော့အကြမ်းဖက်စစ်ကောင်စီကမြန်မာနိုင်ငံမှာအကြမ်းဖက်မှုဘယ်နှမျိုးကျူးလွန်နေတယ်လဲအဲ့ဒါကိုကျွန်တော်တို့ပြည်သူတယောက်အနေနဲ့ပြောဖို့အတွက်လိုအပ်ပါတယ်
ကဲဘယ်နှမျိုးကျွလွန်တယ်လဲကဲအခုကျွန်တော်တို့ဒီမှာ live view တက်လာတယ်အကုန်လုံးတက်လာတယ်ဖြည့်ကြည့်ရအကြမ်းမဆစ်ကောင်စီဒီမြန်မာနိုင်ငံမှာအကြမ်းဖက်မှုဘယ်နှမျိုးကျွလွန်နေတယ်လဲနော်ကဲစိတ်ဝင်စားရင်ပေါ့လေကိုမြန်မာနိုင်ငံကြီးကိုစိတ်ဝင်စားရင်ပေါ့လေကိုမြန်မာနိုင်ငံကြီးကိုစိတ်ဝင်စားရင်ပေါ့လေကိုပြည်နယ်နဲ့တိုင်းကိုစိတ်ဝင်စားရင်ပေါ့လေအကြမ်းဖက်သွားတာပဲဘာအကြမ်းဖက်လိုက်မှန်းလဲဘလို့ပုံစံမျိုးလဲဘာလဲကဲမြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီဒီအကြမ်းဖက်ဘယ်နှမျိုးကျွလွန်လာလဲကဲဝင်ကြည့်ကြတဲ့432ယောက်438ယောက်ကျွန်တော်တို့အားလုံးဒီ live ကိုတစ်ယောက်ကိုအခေါက်15ခေါက်လောက်စီ share သွားပါဘာကြောင့်လဲဆိုဒီညပြောမဲ့ဟာတွေကတော်တော်လေးကျွန်တော်တို့အားရမဲ့အကြောင်းအရာလေးပြီးပါတယ်နော်အဲ့တော့ဝင်ကြည့်ကြတဲ့သူ435ယောက်ခြိုက်တဲ့ group ကို share သွားပါနော်ကချင်ပြည်နယ် group တွေထဲမှာ share မလားချင်းပြည်နယ် group တွေထဲကို share သွားမလားရန်ကုန်တိုင်းမြောက်တကုန်တောင်တကုန်ရွှေပြည်သားနော်တနင်္လာနေ့တိုင်း group share မလားရှမ်းပြည်နယ်တောင်ပိုင်း group တွေ share မလားရှမ်းပြည်နယ်မြောက်ပိုင်း group တွေ share မလားကျွန်တော်တို့များများ share ပေးပါဘာကြောင့်လဲဆိုဒီ live ဒီ discussion တွားရဲနောက်ပြီးတော့မှ discovery တွားရဲနောက်နိုင်ငံရေးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အားလုံးကအမေးအဖြေလေးပါလာတဲ့အတွက်ကြောင့်ကျွန်တော်တို့ share ပေးပါ share ပေးပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ပြည်သူလူထုအားလုံးတော်တော်များများမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှတောက်ထောက်ကျွန်တော်တို့ပို့ပြီးတော့မှဘုသူတာလေးတွေပို့ပြီးတော့မှကျွန်တော်တို့ဖလှယ်လို့ရတာပေါ့နော်အဲ့တော့အားလုံးแชร์ตัวมาแชร์รู้ရှင်ติดตัวรู้ရှင်เราတို့ปิตุลุลุရဲ့အသက်တစ်ချောင်းကတင်တာနဲ့အတူတူပဲเนาะပြောမပြလိုက်အောင်အောင်ပဲတော်တော်များများအဲ့တော့ဒီလိုမျိုးကျွန်တော်တို့ကခေါင်းစဉ်နဲ့ခေါင်းစဉ်တက်လိုက်ပြီဆိုလို့ရှင်တော်တော်များများအုံနောက်ထဲမှာထွေသွားတယ်အဲ့လိုအုံနောက်ထဲမှာထွေသွားအောင်အကြမ်းမဆစ်ကောင်စီကပิตุลุลุကိုအတိညာတရားတွေကိုပိတ်လောင်ထားပါတယ်အခုကျွန်တော်တို့ပြောပါလို့ပြောလိုက်လို့ရှင်အုံနောက်ထဲမှာမထွက်တော့မလားအဲ့လိုမထွက်လောက်အောင်ကိုရှုပ်ထွေးလောက်အောင်ကိုအကြမ်းမဆစ်ကောင်စီကဖိထားတယ်။တိလားငငယ်တော့ကလေးတွေပါကြီးရိုက်လို့ရှင်းလေ။နှင်းပြင်းလောက်တာနင်မသိဘူးလားဆိုကလေးတွေကိုဆိုးရိုက်တာမိပါသိတယ်မလား။ဘုံပန်းခွတ်ဆိုတော့တခါလေတချို့မိပါတယ်ဆိုလို့ရှင်းအဲ့ကလေးကိုတခါလေခြေတော်နဲ့တော့ပိတ်ကပ်လိုက်တာခေါင်းတွေပါကြီးနှစ်ပန်းတွေပါကြီးပိတ်ကျင်းလိုက်။အဲ့ကလေးကဘာဖြစ်သွားလဲ။ထုံသွားတာပြန်မဖြေတတ်တော့ပြောလေပြောလေဆိုကလေးကဘာပြောလို့ပြောမှမသိဘူး။မိဘအပေါ်နေချတာဘုံဘုံဖုံတိုင်းခွန်ချန်းဆိုတော့ဘီနာမရှိနေတော့ဝင်းရင်တို့ကိုလည်းကင်ဆွဲပြီးကလေးကိုခါထီလို့ထီနော်ခြေစလုံးထီလို့ထီဇွရိုက်ပလိုက်တဲ့အခါကျတော့ကလေးကဘာဖြစ်သွားလဲထုံသွားတယ်ဘာပြောလို့ပြောမှမသိတော့မြန်မာနိုင်ငံမှာရှိနေတဲ့ပြည်သူလူထုကလည်းဘာမှပြောပြလို့မရအောင်ကိုထုံသွားတယ်ကဲအုံနောက် mindset တွေကိုကျွန်တော်တို့ဒါပြန်ဆွဲဖွင့်ပေးတာမြန်မာနိုင်ငံမှာရှိနေတဲ့ပြည်သူလူထုကအကြမ်းဖက်စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကများလုံးလို့တဲ့ဘာပြောမှမသိတော့ဘူးတဲ့တကယ်တော့အဲ့ဒါထုံသွားတာတကယ်တော့အဲ့ဒါထုံတာစိတ်ဆိုးရအောင်နော်အရှိတရားတိုင်းကိုကျွန်တော်တို့ခင်ပြထုံသွားတာတကယ်တော့မထုံရအောင်ကျွန်တော်တို့တွေကအဲ့ဒါကိုခွဲချမ်းစိတ်ဖြာရအောင်ခွဲချမ်းစိတ်ဖြာပြီးတော့မှကိုရွေးချယ်ထားတဲ့ပြည်သူအစိုးရကိုကျွန်တော်တို့က message ပို့နိုင်အောင်ကိုရွေးချယ်ထားတဲ့ပြည်သူအစိုးရကိုကျွန်တော်တို့ကဒီအချက်လက်တွေကိုသွားအော်ရအောင်အဲ့ဒါမှကိုရွေးချယ်ထားတဲ့အစိုးရကလည်းပြည်သူလူထုတင်ပြတဲ့အရာတွေအားလုံးကိုအမ်ကျွန်တော်တို့တွေအားလုံးကဟိုအဲ့လိုမျိုးပြောပြလို့ရှင်ဒီကိုရွေးချယ်တာနဲ့ပြည်သူအစိုးရအတွက်လည်းအထောက်အပံ့ပေးလိုက်နော်အဲ့တော့ဒီမှာတော်တော်များများကပြောရပါတော့ဒါဘလို့ပြောရမှန်းမသိတော့ဘူးဘလို့စားဒါထုံသွားတာတကယ်တော့ပြောလို့ထက်တယ်ဒီပြဿနာဒီလိုဒီပြဿနာတော့ဒါတော့ဒီလိုရှိတယ်ဒီပြဿနာတော့ဒီလိုရှိတယ်ဒါတော့ဒီလိုရှိတယ်နောက်ပြီးတော့မှအဲ့ဒါကတခုနော်စကစားတဲ့ဒီအကြမ်းဖက်စစ်ကောင်စီရဲ့အကြမ်းဖက်မှုဘယ်နှမျိုးအဓိကကျွလွန်နေလဲမြန်မာနိုင်ငံမှာအဲ့ဒါစိတ်ဝင်စားဖို့ကလည်းအဲ့ဒါခေါင်းစဉ်တစ်ခုလာမယ်နောက်ထပ်ခေါင်းစဉ်တစ်ခုကဘာကြောင့်အကြမ်းဖက်စစ်ကောင်စီအကြမ်းဖက်မှုကိုရွေးချယ်ခဲ့ရတာလဲဘာကြောင့်အကြမ်းဖက်စစ်ကောင်စီကအကြမ်းဖက်မှုကိုရွေးချယ်ခဲ့တာလဲနော်မိကုန်နေပါလာပြီပါလာပြီဒီလိုမိကုန်နေပြတာသိကောင်းတယ်ဘာကြောင့်လဲဆိုကျွန်တော်တို့ပြည်သူလူထုအတွက်ကိုကျွန်တော်တို့ဒါ mindset တွေဆွဲဖွင့်လိုက်တယ်လို့ဖြစ်သွားတယ်နော်အုံနောက်တွေအသွေးကြောတွေအကုန်လုံးအဲ့တော့ဒီ live ကို share ခိုင်းတာပေါ့တော့များများသာ share သွားကြပါလို့เนาะဒါပါကြောင့်လဲဆိုတော့ဒီအတွေးခေါ်လေးတွေပါလာတယ်မိကုန်းနေပါလာတယ်အဓိကမိကုန်းအဲ့ဒီမိကုန်းကလည်းတွေးเสียဖြစ်အောင်ကိုမေးလိုက်တဲ့အတွက်ကြောင့်တောင်တောင်ပြည်သူလူထုကဒီ live ကိုကြည့်လိုက်ပြီဆိုလို့ရှိရင်သူတွေးသွားလိမ့်မယ်ဘာကြောင့်လဲဘလို့ကြောင့်လဲဆိုအဲ့လိုတွေးသွားအောင်ကိုကျွန်တော်တို့ကဒီမိကုန်း mindset ကိုဆွဲဖွင့်ပေးရပါအဲ့တော့ဘာကြောင့်ဒုတိယမိကုန်းကပါလဲဘာကြောင့်အကြမ်းဖက်စစ်ကောင်စီအကြံဖတ်မှုကိုရွေးချယ်ခဲ့တာလေ။ तू ကမရွေးချယ်ရင်လည်းရတယ်။ဒါပေမဲ့ तू ကရွေးကိုရွေးချယ်လိုက်တာ။အကြံမဲ့စစ်ကောင်စီကဒီစစ်ကောင်စီဒီအကြံဖတ်မှုကိုမရွေးချယ်လည်း तू ရတယ်။
ဒါပေမဲ့ဘာကြောင့်ဒီအကြံဖတ်စစ်ဒီဒီအကြံဖတ်စစ်ကောင်စီကအကြံဖတ်မှုကိုရွေးချယ်ခဲ့တာလဲအနှစ်ချက်နှစ်ချက်ရှိနောက်တတိယအချက်က NUG အစိုးရပါလာပြီเนาะဒါကျွန်တော်တို့ပြည်သူလူထုရွေးချယ်တာနဲ့အစိုးရပါလာပြီအဲ့တော့ NUG အစိုးရအနေနဲ့ပြည်သူလူထုအတွက်ပထမဦးဆုံးဦးစားပေးလှုပ်တင်တာကဘာလဲပထမဦးဆုံးဦးစားပေးလှုပ်တင်တာကဘာလဲ၃ချက်ဒီညမှာအဲ့ဒီ၃ချက်ကိုကျွန်တော်တို့ပြောမယ်เนาะနံပါတ်၁ကဘာလဲနံပါတ်၁ကဘာလဲအကြံဖတ်စစ်ဒီစကားစကားအကြံဖတ်မှုဘယ်နှမျိုးမြန်မာနိုင်ငံမှာအဓိကကျွလွန်နေလဲမြန်မာနိုင်ငံမှာအဓိကကျွလွန်နေလဲတိုင်းနဲ့ပြည်နယ်ဆက်လေးခုမှာဒီအကြံဖတ်စစ်ကောင်စီကအကြံဖတ်မှုဘယ်နှမျိုးအဓိကကျွလွန်နေတယ်လဲဘာကြောင့်ဒီစကားစကားဒီအကြံဖတ်စစ်ကောင်စီကအကြံဖတ်မှုကိုရွေးချယ်ခဲ့တာလဲရွေးချယ်နေတာလဲရွေးချယ်နေတာလဲအဲ့ဒါနံပါတ်၁တစ်ချက်နံပါတ်၃တစ်ချက် NUG အစိုးရအနေနဲ့ပြည်သူလူထုအတွက်ပထမဦးဆုံးဦးစားပေးလှုပ်တင်တာကဘာလဲအန်ယူဂျီအစိုးရအနေနဲ့ပြည်သူလူထုအတွက်ပထမဦးဆုံးဦးစားပေးလှုပ်တင်တာဘာလဲ၃ချက်အဲနောက်၃ချက်၃ချက်ဆိုတော့အဲ့၃ချက်ကိုကျွန်တော်တို့ကဒီညမှာစပီအောင်ပြောမယ်နော်โอเคစပီအောင်လည်းပြောမယ်ပြီးလို့ရှိရင်ယနေ့ညပြည်တွင်တဲ့နေ့အားလုံးကိုလည်းစပီအောင်ပြောပေးမယ်နော်အဲ့တော့ဝင်လာကြတဲ့မိဘညီကိုမောင်မများအားလုံးအထူးကျေးဇူးတင်ပါတယ်နော်โอเคအကြံဖတ်မှုဘယ်နှမျိုးမြန်မာနိုင်ငံမှာအဓိကအကြံမဲ့စစ်ကောင်စီဘယ်နှမျိုးကျူးလွန်နေတယ်လဲဆိုလို့ရှိရင်ဒါကျွန်တော်အနေနဲ့ဒါကျွန်တော်သုံးသပ်ရမယ်ဆိုလို့ရှိရင်အကြံမဲ့စစ်ကောင်စီဒီအကြံဖတ်မှုနှစ်မျိုးကျူးလွန်ပါတယ်နှစ်မျိုးကျူးလွန်ပါတယ်နှစ်မျိုးကျူးလွန်တယ်အကြံမဲ့စစ်ကောင်စီမြန်မာနိုင်ငံမှာအကြံဖတ်မှုနှစ်မျိုးပဲကျူးလွန်တယ်နှစ်မျိုးကျူးလွန်တယ်အဲ့ဒီနှစ်မျိုးကျူးလွန်တဲ့အကြံဖတ်မှုကိုကျွန်တော်ကခွဲပြီးမယ်နော်အကြံဖတ်စစ်ကောင်စီကျူးလွန်တဲ့အကြံဖတ်မှုဒါကတော့မြန်မာနိုင်ငံကိုစိတ်ဝင်စားမှရမယ်မြန်မာနိုင်ငံကိုစိတ်ဝင်စားရမယ်မြန်မာလူမျိုးကိုစိတ်ဝင်စားရမယ်လူသားတိုင်းမြန်မာနိုင်ငံမှာမှီတင်းနေထိုင်ကြတဲ့လူသားတိုင်းရဲ့ဘဝကိုတန်ဖိုးထားမှဒီစကားပြောတတ်မှာနော်ခင်ဗျားတို့မြန်မာနိုင်ငံမှာရှိနေတဲ့လူသားတိုင်းတိုင်းသူတိုင်းသားတွေတောင်ပေါ်မြေပြတ်ခင်ဗျားတို့တန်ဖိုးမထားတတ်လို့ရှိရင်တော့ဒီစကားခင်ဗျားတို့ပြောတတ်မှာမဟုတ်ဘူးရင်မောမယ်ဟာတိုင်မယ်ဒါတွေနဲ့ပဲခင်ဗျားတို့ကလောင်ပြောင်ကြမှာလူသားတွေကိုတံမိုးထပ်တက်မှာခင်ဗျားတို့ဒီစကားပြောလို့ရအောင်အဲ့တော့စကားစအကြံဖတ်မှုမြန်မာနိုင်ငံမှာအဓိကကျူးလွန်တာနှစ်မျိုးပဲကျူးလွန်ပါတယ်နှစ်မျိုးပဲကျူးလွန်တယ်နံပါတ်၁အကြံမဲ့စစ်ကောင်စီအကြံဖတ်တဲ့အကြံဖတ်မှုအမျိုးအစားကိုကျွန်တော်ပြောပြမယ်အားလုံးအံ့အားသွင်းသွားလိမ့်မယ်လိန်ပိုင်းဆိုင်ရာအကြံဖတ်မှုကိုသူလုပ်တယ်ဗါလေလိန်ပိုင်းဆိုင်ရာအကြံဖတ်မှုမြန်မာနိုင်ငံမှာအခုအကြံဖတ်မှုလုပ်နေတဲ့အကြံဖတ်မှုရဲ့အမျိုးအစားကလိန်ပိုင်းဆိုင်ရာကျူးလွန်တာသူရဲ့အကြံဖတ်မှုကကျွလွန်းတာအမေဆုဖန်ထားတာဒီလေလိန်ပိုင်းဆိုင်ရာပဲတမရာကြီးဦးဝင်းမြင့်ကိုဖန်ထားတဲ့အမျိုးသားတွေကလည်းလိန်ပိုင်းဆိုင်ရာထဲမှာပါတယ်နော်နောက် NLD အခုပေါ့အားလုံးလိန်ပိုင်းဆိုင်ရာအကြံဖတ်မှုအမျိုးသားလိန်ပိုင်းဆိုင်ရာအကြံဖတ်မှုအမျိုးသားကဲလိန်ပိုင်းဆိုင်ရာအကြံဖတ်မှုဆိုတော့စကားလုံးကိုကျွန်တော်တို့ထက်ရှင်းရမယ်ထက်ရှင်းရမယ်အဲ့တော့ခိတ်ကန်လာရဲ့အခြေအနေအရဗျာနော်ကျွန်တော်တို့ငငယ်တော့သိကြတာပါလေယောက်ျားလေးကမိန်းကလေးကိုကြိုက်တယ်မိန်းကလေးကယောက်ျားလေးကိုကြိုက်တယ်ကဲခေတ်ကလာအချိန်တွေရဲ့ပြောင်းလဲမှုနဲ့ update တွေရဲ့ပေါ်ထွန်းမှုတွေကြောင့်ယောက်ျားလေးကလည်းမိန်းကလေးကိုကြိုက်တယ်မိန်းကလေးကလည်းယောက်ျားလေးကိုကြိုက်တယ်မိန်းကလေးကလည်းမိန်းကလေးကိုကြိုက်တယ်ယောက်ျားလေးကလည်းယောက်ျားလေးကိုကြိုက်တယ်အဲတချို့ကြတော့လေယောက်ျားလေးကိုမိန်းကလေးကိုကြိုက်ကြတယ်ကဲဒါရှက်စရာမဟုတ်ပါဘူးခေတ်ကလာရဲ့အချိန်တွေကအဲ့ဒီတိုင်းသွားနေတယ်နော်ပြန်ပြောမယ်နော်ခင်ဗျားတို့ရင်မောနေတဲ့ဟာတိုက်နေတဲ့သူတွေကျွန်တော် live ကိုခင်ဗျားတို့ခိုးလဲကြည့်ကြတယ်ကျွန်တော်ရှီကပညာတွေကိုလည်းခင်ဗျားတို့လာခိုးနားထောင်ကြတယ်ခင်ဗျားတို့ရှက်စရာသိကောင်းတယ်နော်ဒီအကြောင်းတရားတွေခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီစစ်တပ်ထဲမှာမသိမ့်ပေးဘူးခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီထဲမှာပညာမသိမ့်ပေးဘူးအတွေးခေါ်ကောင်းမသိမ့်ပေးဘူးဟုတ်ပြီလားခေတ်ရဲ့တူတက်မှုနီးပညာတွေ update တွေကိုမသိမ့်ပေးဘူးဟုတ်ပြီလားကျွန်တော်တို့ရှီလာလို့ရှိရင်တော့ခင်ဗျားတို့ရင်မောမယ်ပြီးလို့ရှိရင်ကျွန်တော်ရှီကခင်ဗျားတို့ခိုးနားထောင်သွားတယ်အကြောင်းလည်းပြောပြပါရစေနော်။ဘာလန်လန်မိတလားပေါ့နော်။ခေကံလာအခြေအနေရပါလေ။ယောက်ျားလေးကလည်းမိန်းကလေးကိုကြိုက်တယ်။မိန်းကလေးကလည်းယောက်ျားကိုကြိုက်တယ်။ယောက်ျားလေးကိုကြိုက်တယ်။မိန်းကလေးကလည်းမိန်းကလေးကိုကြိုက်တယ်။ယောက်ျားလေးကလည်းယောက်ျားလေးကိုကြိုက်တယ်။အဲနောက်ဆုံးတစ်ယောက်ရှိသေးတယ်။ယောက်ျားလေးကမိန်းကလေးကိုကြိုက်တယ်။ဘာလဲ။ယောက်ျားလေးကမိန်းကလေးကိုကြိုက်တယ်။ကဲဒီမှာပြည်သူများဒါခေကံလာရဲ့အခြေအနေရဒီသဘောတူပါပါပဲ။အဲ့တော့အကြမ်းမဲ့စစ်ကောင်စီရဲ့အကြမ်းဖက်မှုအမျိုးသားတွေကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်က
ที่อันยูซาไลพี่นี่เลยลูดารีอารมณ์ประมาณตูดีเลี้ยงไปสั่งยาอาจารย์พมุจุลมาเนาะจุลมาในงานนัดเดียวตีตูดีมิงลีชินมิงลีชินชิจานี่เลยเทียนในงานนัดเดียวพี่เลยไหมตัวมีมาในงานจอมเปลี่ยนมีมาในงานจอมเปลี่ยนสโลชินนี่ภาษาเปล่ากูไปท่านี่ภาษาเปล่ากูไปท่านี่ภาษาเปล่ากูมีมาในงานเนี่ยปัตตาบีมาห้องมาตัดทำมาเปลี่ยนไม่เอาเนี่ยนี่ภาษากูไปแกพาลูกไปเลยจำไม่ใช่ก่อนแต่พี่เอาไปไปท่าเยี่ยมานายงานจำไม่จบฮะเยี่ยมานายงานตาลีเยี่ยมานายงานมามุ่ยอะไรเยี่ยมานายงานจำไม่จบลูกบ้านายงานจำจบมาเยี่ยมาปีดูลูกจำไม่จบลูกเยี่ยมานายงานมาเตรียมขันยาเลยอาจารย์มาจบลูกบ้านจำจบมาทำไมอารมณ์มีพี่เอาเลยดูกะเมื่อกี้เช่นเช่นชี้ใจนี่เนี่ยตุ๊บชี้กางเปล่าเลยเอาได้ตัวมีกะเมื่อกี้กันนี่พี่รู้มาเช้าจ้าลีกูใจเจ้าจ่าลีกาเลยไม่รีใจเลยดูแลอารมณ์อยู่เว้ยอารมณ์อยู่ดูแลสาวดีดูแลจำไม่สิ่งก่อนเสียนี่รูปยามานายงานเจ้ามาเจอเนี่ยนี่รูปภาษาเปล่าเดียวไปนี่รูปยามานายงานเจ้ามาเจอเนี่ยยามานายงานมามาหูมาตาเผยอารมณ์บาดพิเดเผยอารมณ์นี่รูปมาหุยบ้านปังกุ้งเลยไม่ชิบุเปียวบ้านกุ้งเลยไม่ชิบุอารมณ์อยู่ดูแลสาวดีประมาณเลยจำพมุจำพมุจำไม่สิ่งก่อนเสียชูลุนเนี่ยขมยารู้ล้ามาตัวเนี่ยขมยารู้ล้ามาตัวเนี่ยเอาส่งไปมาจีจีทัดเทไปไหมจันทร์เปียวไปไหมพี่ลูกชิ้นยาวจ้าลีกันเนี่ยยาวจ้าลีกูชิจ่ายได้ดูดีเลยนั่งยังมาเบาหน้าจ้าอะไรยังจีบดูเนี่ยดีเลยไอ้ตัวรู้เลยจำมาสิ่งก่อนเสียยี่มานั่งยังจำมาเปียวเนี่ยยี่มานั่งก็มามาตียาดาพี่นี่อะไรเนาะฮารุดีสักก้าซาลีก็ยาปีเนี่ยมาบงเจเรกิซาลีก็ยาปีเนี่ยมาฮารุลุตามุจุนุนอะไรมินุมาเปียวเนี่ยมินุมาโอเนี่ยโอลูกชิ้นนี่รู้ฮารุตามานี่รู้ฮารุด่าหัวเล่ามาตะคุกุนี่รู้ฮารุพามาพาเล่าเลยภาษาเปล่าดีไรไปเลยลูมิวสนานเนาะโออะลูมิวอะลูมิวอะลัวเปล่าเส้นดันลีดีตัวเมียเมียช้ามาอาจารย์มาสิ่งของสิการนี่ประมาณไรพี่เรามาไปลามูรีไปลามูรีเนี่ยตูดีเล่นใบใส่ยาอาจารย์พมุกจูโนมาบ้าจังจูโนนั่นเลยตีละอะลูจูโนเนี่ยอะดีอาจารย์มาสิ่งของสิการอะไรอามันเด็กเราตูเป็นยามเดาลูสิ่งของสิเอ็ดีเป็นยามเดาบุ๋มตัวมาตัวพาปัญญาตัวนี้นะเนี่ยสุรแต่พัฒนาอย่างเด็กปัญญาลีบงานมันเนี่ยงานพิวรามันเนี่ยงานเบี้ยพิวรามีงานลูกดาวเป็นมันเนี่ยงานเบี้ยพิวรามีงานสุรให้ที่สุดไปแล้วตัวเรียไอ้ที่ดังตัวเนาะเออสังคมสังคมติดกันเนาะไอ้ลูกมิวไอ้ลูกมิวไอ้ลูกมิวที่ชาลีเดียมาอาจารย์มาสิ่งของเสียจะชูดอตุลีกูเท่าเนี่ยเทปไรเท่าเนี่ยเทปอยู่เท่าเนี่ยมันไม่ได้เจ็บไรมาลาบิดาดีไหนไงอาจารย์โอนี่ได้ก่อนนี่อาโลเท่าแนวเทปะอินสิ่งเท่าแนวเทปไออินสิ่งเท่าแนวมาเมนูมาตีมาตากว่าเมนูมาเรียนเจมละอารมณ์อยู่มาเตียโอนี่ได้ก่อนนี่อารมณ์พารู้เลยมาเรียนเจมละอินสิ่งเท่าแนวยาวตัวเลยเมนูจะชูมาเรียนเจมแข่งเลยจะชูอัตตาเนี่ยอัตตาอะไรดีเนาะมาพอเต็มมาพอไทยได้อย่างไรมาพับเชลเลยโซกากันอะไรแม้อินสิ่งทองในเทเดสุบิระขนาดรู้ว่ากินว่าบีมยาเทนี่ละเทเดมามารินเจมไลด์เทเดมาบาลีมารินเจมไลด์เป็นเมนูงารู้ว่ามารินเจนฮาระแต่มาพิจารณ์ตัวนี้แล้วไปดีจังมาพิจารณ์มาพิจารณ์ไม่กี่สักกูว่าทารุ่นเลี้ยงเราเกลียดยาปะพิจารณ์เทเดยาวดมารินเจนขนาดโซกากันยังเนาะบัวเรียบไปเลยพิเศษกันไอ้ดูเนาะอินสิ่งทองเนี่ยนี่ทว่าเราตามมันยันนั่นเนี่ยไปลูลูปีดูลูลูจานี่มาตัวเช่นต่างเนาะปีนี้ตัวดีจะมาสิ่งของสิบแปดก้าวสุดเลยดีก้าวดีก้าวงาลูอินสิ่งเทมามาริ้งเจนท่าด่าดีก้าวดีก้าวงาลูมีมาบีเบทองเนี่ยมามาริ้งเจนท่าด่าไปเลยตัวอ่ะไปลูเลยสามบีเกย์บีมาเรียนเจนอะไรดีกว่านี้อาลุงอารุเอเทเรมามาเรียนเจมีพิเศษที่อะไรดีกว่านี้อาลุงอารุมาเรียนเจมไปเลยดีกว่านี้อาลุงอารุพิเศษไปเลยจะไม่ใช่กองเสียเลยไอ้ที่ได้ไม่เปล่าสมัยเปล่าเองก้าวไม่สุดแล้วถ้าสมัยเปล่ามึงสับเปล่ากูเปล่าไม่กี่สัปดาห์เลยตีละตัวโตมีมีอะไรไหนไงอีโอนี่ไหนไงโอนี่สุดเลยกี่สัปดาห์ปัตตาบีตัวโตมีมีอะไรพับเชลเลยขมารู้ว่าอพยพโอนี่รู้ที่นี่ละตัวมีมีอะไรโอ้อาเมนไหนไงพี่โอนี่เรื่องดูดี
နိုင်ငံအော်နေတဲ့သူတွေနိုင်ငံကြီးနဲ့ပတ်သက်ပြီးတော့မှပြစ်ဆက်နေတဲ့သူတွေခင်ဗျားတို့ဘယ်လောက်ထိဘဝကိုမိုးခိုက်တောက်ပြီးဖြတ်တန်းလဲဆိုတာခင်ဗျားတို့နားလည်အောင်ကြိုးစားတချို့မြန်မာနိုင်ငံမှာအဲ့ဒါနားမလဲဘူးအဲ့တော့အဲ့လိုမျိုးအထဲထဲမှာဘာလို့လဲဖြတ်စည်းပလိုက်တယ်ဒါပေမဲ့လူကိုဖြတ်စည်းလို့ရတယ်နှလုံးသားကိုဖြတ်စည်းလို့မရနှလုံးသားတွေကနိုင်ငံကိုချစ်တဲ့စိတ်ကိုဖြတ်စည်းလို့မရနှလုံးသားတွေကတိုင်းနယ်ပြည်နယ်14ခုပေါ်မှာတံမိုးထားတဲ့စိတ်တွေကိုဖြတ်စည်းလို့မရခေါင်းစဉ်ကိုကအကြမ်းဖက်မှုဘယ်နှမျိုးကျူးလွန်လဲဆိုတဲ့ဟာကိုကျွန်တော်ပြောနေတာအဲ့ဒီတဲမှာကျူးလွန်တဲ့ထဲမှာပထမဆုံးအခုကျွန်တော်ရှင်းပြနေတာလိန်ပိုင်းဆိုင်ရာအကြမ်းဖက်မှုဘာကြောင့်လိန်ပိုင်းဆိုင်ရာကိုအဓိကအကြမ်းဖက်မှုကကိုအကြမ်းဖက်စစ်ကောက်စီကကျူးလွန်တာလဲဆိုလို့ရှိရင်ဒီကောင်ကြီးပညာမတတ်လို့ဒီကောင်ပညာမတတ်ဘူးစကားစားရီပညာတက်လို့ရှိရင်မြန်မာနိုင်ငံမှာအကျန်းဖတ်မှုဆိုတာမရှိဘူးစကားစားရီပညာမတက်လို့မြန်မာနိုင်ငံမှာအကျန်းဖတ်မှုကကျူးလွန်နေတယ်အဲ့ဒီအကျန်းဖတ်မှုတွေထဲမှာအဆိုးအဆုံးသောအရာကလိန်ပိုင်းဆိုင်ရာထိကားစော်ကားပလိုက်တယ်လိန်ပိုင်းဆိုင်ရာပါလေထိကားစော်ကားပြီးတော့မှဖျက်ဆီးပလိုက်တယ်ဖျက်ဆီးလိုက်တဲ့အခါကျတော့တော်တော်များများတော့အဲ့ဒီ side effects တွေပါလာတယ်အဲ့လိုမျိုးဟာတွေပါလာတယ်ပါလာတယ်မတက်ဘူးလေပညာမတက်ဘူးအဲ့အကျံဖတ်စစ်ကောင်စီရဲ့မြန်မာနိုင်ငံမှာအကျံဖတ်မှုတွေထဲမှာအဓိကအကျံဖတ်တာအဲ့ဒီနည်းပဲတချို့ကတော့အင်းစိန်ထောင်နဲ့မဝင်ပါဘူးဟိုကျွန်တော်တို့ဒီစစ်ဘက်တွေပါလေတွားတယ်မလားကချင်ပြည်နယ်ဒေသတို့တွားတယ်ရှမ်းပြည်နယ်ဒေသတွေတွားတယ်ကင်းပြည်နယ်ဒေသတွေတွားတယ်အဲ့လိုမျိုးရွာတွေမှာတွားရင်နောက်ဆုံးအကျံဖတ်စစ်ကောင်စီဒီဘက်ကအောက်ကျဲစစ်သားရဲ့အဲ့တိုင်းပဲကျွန်တော်တို့မလုပ်လိုက်တယ်ဒီလားတိုင်းသူတိုင်းသူရောပဲဖြစ်ဖြစ်တိုင်းသားတွေပဲဖြစ်အဲ့ဒီသူတို့လိန်ပိုင်းဆိုင်ရာသူတို့ကျူးလွန်လိုက်တာပဲချက်စီပလိုက်ပင်သူကအချမ်းမဆစ်ကောင်စီတွေထဲမှာလိန်ပိုင်းဆိုင်ရာမှာကျူးလွန်တဲ့သူတွေကိုသူတို့ဂုံပြုတယ်နော်ဂုံပြုတယ်ဂုံပြုလို့ပဲအချမ်းမဆစ်ကောင်စီတွေဘက်ကလိန်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ KTB မာဆက်စင်နေတီးတာဒီကောင်တွေပဲလှုပ်တာမြန်မာနိုင်ငံမှာဒီကောင်တွေပဲလှုပ်တာသူတို့ကိုယ်တိုင်ကမြောက်စားတယ်သူတို့ကိုယ်တိုင်ကဒီအကြမ်းဖက်စစ်ကောင်စီကိုယ်တိုင်ကဒီလိန်ပိုင်းဆိုင်ရာကိုကျူးလွန်ဖို့အတွက်ကိုမြှောက်စားတယ်လုပ်ငန်းတွေထောင်ပေးတယ်မာဆက် KTV ဒါလိန်ပိုင်းဆိုင်ရာအလုပ်တွေပဲအကုန်လုံးကလပ်အကုန်ဒါအကြမ်းဖက်စစ်ကောင်စီဘက်ကလူတွေပဲအကုန်လုံးဦးစီးတာအဲ့ကိစ္စတွေအားလုံးနော်ဗိုလ်ချုပ်တွေရှိတယ်ဗိုလ်မှူးတွေရှိတယ်ဒီဟာပဲထောင်စားတာဒီကိစ္စတွေပဲလုပ်တာဒါတွေပဲလုပ်တာအောက်မှာတယောက်ကစကားကိုခင်ဗျားတို့ဟိုတယောက်ကအောက်မှာလာပြောနေထပ်တော့လိုက်နော်အဲ့တော့အောက်ကတယောက်ကဂျင်းလက်စလာပေးနေတယ်နိုင်ငံရေးဆိုတာအကုန်ပြောရမယ်မပြောလို့မရဘူးအကုန်ပြောရမယ်အဲ့တော့အချမ်းပတ်မှုအမျိုးသားကိုသိပြီနော်နိုင်ငံရေးအကြောင်းပြောရမယ်အဲ့ဒီနိုင်ငံရေးထဲမှာဖြစ်ပျက်နေတဲ့ကိစ္စတွေကိုပြောရမယ်ဟုတ်ပြီလားအဲ့ဒါနဲ့အဲ့ဒီမှာအချမ်းပတ်စစ်ကောင်စီအဲ့ဒါကိုဖျက်ဆီးတယ်ဒါမျိုးပြောမှခင်ဗျားတို့တွေကာကွယ်ရမှာလीကာကွယ်ဖို့အတွက်ကိုအဲ့ဒီမှာအဓိကလုပ်နိုင်မယ်လေမပြောရင်ခင်ဗျားတို့မကာကွယ်ဘဲနဲ့ဘာလဲဒီအကြမ်းဖက်စစ်ကောင်စီတွေနဲ့ပတ်သက်ပြီးတော့မှခင်ဗျားတို့တွေအားလုံးကဆက်ပြီးတော့မှခွင့်ပြုနေပါလားပြောကိုပြောရမယ်ဒီကိစ္စတွေကမပြောလို့မရအဲ့ဒါမှနောက်လာမယ့်မျိုးဆက်တစ်တီကိုဘယ်လိုကာကွယ်ရမလဲဘယ်လိုဟိုကလုပ်ရမလဲအဲ့ဒါတွေကျွန်တော်တို့ကရှင်းလင်းရမယ်အဲ့တော့စကားကမဆုံးသေးဘူးအစပဲခြေသေးတယ်ရှက်လိုက်တာရှက်လိုက်တာဆိုပြီးတော့မှလာပြောနေကြတယ်အဲ့လိုရှက်လိုက်တာရှက်လိုက်တာဆိုတဲ့သူတွေကခင်ဗျားတို့ဘယ်နှချိန်ဘယ်နှခါဒီလိုမျိုးမူးခိုင်းတောက်တဲ့သူတွေရဲ့ဘဝကိုခင်ဗျားတို့ကယ်တင်ဘူးလားကုညီဘူးလားဖိမဘူးလားနော်ဟုတ်ပြီလားအဲ့ဒါတစ်ပိုင်းနောက်ထပ်တစ်ပိုင်းထပ်ပြောမယ်နောက်ထပ်အကြမ်းဖက်မှုကနောက်ထပ်အကြမ်းဖက်မှုကဘာလဲဆိုလို့ရှိရင်ခေတ်ရဲ့တိုးတက်နေတဲ့အင်တာနက်ဆိုင်ရာအကြမ်းဖက်ပလိုက်ခေရတိုးတက်နေတဲ့အင်တာနက်ပိုင်းဆိုင်ရာတွေအားလုံးကိုမလုပ်လိုက်လေအင်တာနက်ဆိုင်ရာအကြမ်းဖက်ပလိုက်တယ်ဖြတ်ပလိုက်တယ်ပြည်သူလူထုအချင်းချင်းကြားထဲမှာဆက်သွယ်ရေးလမ်းကြောင်းတွေကိုဖြတ်တောက်ပလိုက်တယ်ပြည်သူလူထုအချင်းချင်းကြားထဲမှာဆက်သွယ်ရေးတွေကိုမလုပ်လဲဖြတ်တောက်ပလိုက်တယ်ပြည်သူလူထုအချင်းချင်းကြားထဲမှာဆက်သွယ်ရေးမိနေတွေသူတို့အကြံစီမအောင်မြင်ဘူးပြည်သူလူထုအချင်းချင်းကြားရေးထဲမှာဆက်သွယ်ရေးတွေမိနေတွေ့ပြည်သူလူထုအချင်းချင်းတယောက်နဲ့တယောက်တူနဲ့တူလှမ်းပြီးသတိပေးနေတွေ့ရသူတို့ရဲ့မြန်မာနိုင်ငံမှာဖျက်လို့ဖျက်စီးအစီအစဉ်သည်မအောင်မြင်နိုင်ပါဘူးမအောင်မြင်နိုင်ပါဘူးဆိုတော့မှအကြမ်းဖက်စစ်ကောင်စီတွေဘက်ကနေပြီးတော့မှတ
ဒီကောင်းကြီးအဲဒါလေးကိုသိတဲ့အတွက်ကြောင့်မြန်မာနိုင်ငံမှာပါလို့လိုက်လေလာ MPT လာ MPT မှာရှိနေတဲ့ကောင်းကြီးလာခဲ့ Telegram မှာအာ sorry Telegram မှာရှိနေတဲ့ကောင်းကြီးလာနော်အဲ့တော့မြန်မာနိုင်ငံမှာဖုန်းကုမ္ပဏီကကောင်းကြီးလာအကုန်လုံးလာမင်းတို့အကုန်ဖျက်ဆန်းဒီလူလူနဲ့ပတ်သက်တဲ့အင်တာနက်လမ်းကြောင်းနဲ့အကုန်ဖျက်ဆန်းအကုန်လုံးဆန်းဒီလူလူလူအချင်းချင်းဆက်သွယ်လို့မရအောင်အကုန်လုံးဆန်းဘာလုပ်လိုက်လဲဆက်သွယ်ရေးတွေကိုဖြတ်တောက်ပလိုက်တယ်ဒီလူလူလူအချင်းချင်းကြားရေးထဲမှာဘာလုပ်လဲလဲဆက်သွယ်လို့မရရအောင်ကိုဘာလုပ်လဲဖြတ်တောက်ပလိုက်တယ်အင်တာနက်ပိုင်းဆိုင်ရာအကြမ်းဖက်မှုအဲ့တော့ဒီဟာဒီအဓိကကြားတယ်မြန်မာနိုင်ငံမှာအဓိကအကြမ်းဖက်ခံရတဲ့ဟာနှစ်ခုပဲပြည်သူလူထုအချင်းချင်းကြားထဲမှာအဆက်အသွယ်ပြတ်သွားလို့ရှိရင်ကဘာကြီးနဲ့လည်းအဆက်အသွယ်ပြတ်သွားနိုင်တယ်ဒီအကြမ်းဖက်စစ်ကောင်စီကလည်းမြန်မာနိုင်ငံမှာသူတို့စိတ်ကြိုက်နဲ့ဖန်တီးမယ်ဆိုပြီးတော့သူတို့တွေကနေပြီးတော့မှအဲ့ဒီအင်တာနက်ပိုင်းဆိုင်ရာတွေကိုအကြမ်းဖက်မှုတွေကိုလုပ်ပလိုက်တယ်နော်လုပ်ပလိုက်တယ်အဲ့တော့ဘာဖြစ်သွားလဲမြန်မာနိုင်ငံမှာဟက်ကော်ကြီးပဲပြည်သူတွေတော်တော်များများကဟမ်အင်တာနက်ဘူးလည်းပတ်ဆံပေးရတယ်ဖုန်းနဲ့ဘေးလည်းပတ်ဆံပေးရတယ်မဟာရေးရပေးရတယ်မားရရပေးရတယ်ဆိုတဲ့ခါမှာကိုပတ်စံပေးတာဘာကြောင့်ပေးရတာလဲဆိုတာကို့မှာမေးခွန်းရှိရမယ်သူတို့တောင်းတိုင်းပေးရမှာပေါ့နေတို့ဘာဖြစ်လို့ဒီရတွေပတ်စံဘာဖြစ်လို့နေတို့ဒီဖုန်းပေးတွေကြီးနေရလဲနေတို့ဘာဖြစ်လို့အင်တာနက်ကြီးရတာလဲကျွန်တော်တို့ပြည်သူလူထုကသူတို့မေးခွန်းမေးရမယ်အဲ့လိုမျိုးတွေပြည်သူလူထုကိုအင်တာနက်ပိုင်းဆိုင်ရာတွေဖြတ်တောက်ပြီးတော့မှအပေါ်ကနေဂုတ်သွေးဆုပ်ပြီးတော့မှတခါတယ်ပြည်သူလူထုကိုအကြမ်းဖက်တယ်အဲ့တော့မြန်မာနိုင်ငံမှာအဓိကအကြမ်းဖက်တာဒီနှစ်မျိုးရှိတယ်လိန်ပိုင်းဆိုင်ရာအကြံဖတ်တာရယ်နောက်ပြီးတော့မှဒီ online ပိုင်းဆိုင်ရာတွေကိုအကြံဖတ်ပလိုက်တာအဲ့နှစ်ချက်ကအဓိကကြအဲ့ဒီနှစ်ချက်ကပြည်သူလူထု channel မှာအဓိကအကျဆုံးသောအကြံဖတ်မှုကိုကျူးလွန်တာအကြံဖတ်မှုအဓိကစစ်ကောင်စီရဲ့အကြံဖတ်မှုတွေမှာအဲ့ဒါဘာကြောင့်စစ်ကောင်စီအတိုင်းဝိုင်းကဘာကြောင့်အကြံဖတ်ရတာလဲဆိုလို့ရှိရင်ဘာကြောင့်စကားစအကြံဖတ်မှုကိုရွေးချယ်ခဲ့တာလဲဘာကြောင့်အကြံဖတ်မှုကိုစစ်ကောင်စီတွေရွေးချယ်ခဲ့တာလဲဆိုလို့ရှိရင်စစ်ကောင်စီတွေမှာအဖြေမရှိလို့သူတို့မှာနိုင်ငံကြီးမှာအဖြေမရှိသူတို့မှာနိုင်ငံကြီးမှာထွက်ပေါက်မရှိလို့သူတို့မှာဗာလဲနိုင်ငံကြီးမှာအဖြေမရှိသူတို့မှာနိုင်ငံကြီးမှာထွက်ပေါက်မရှိဘူးဘာကြောင့်အဖြေမရှိလဲထွက်ပေါက်မရှိလဲဆိုလို့ရှိရင်ပြည်သူအတန်ကိုနားမထောင်ခဲ့လို့ဗာလဲပြည်သူအတန်နားမထောင်ခဲ့ဘူးကဘာကြီးအတန်ကိုနားမထောင်ဘူးနိုင်ငံမှာနိုင်ငံတနိုင်ငံမှာလူကြီးလုံးမယ်ဆိုတဲ့ပုံစံတွေဒီကိုယ်နိုင်ငံမှာရှိနေတဲ့ပြည်သူလူထုအားလုံးလူမျိုးတိုင်းလူနွယ်တိုင်းအားလုံးရဲ့အောက်ခြေတန်းဘဝတွေရယ်ဖြစ်ဖြစ်အလဲတန်းမှဖြစ်ဖြစ်အထက်တန်းမှဖြစ်ဖြစ်အလွာပေါင်းစုံရဲ့အတန်ဒီမျိုးစုံကိုနားထောင်ရတယ်ပြီးလို့ရှိရင်ခင်းနဲ့အညီတိုးတက်လာတဲ့ကဘာကြီးရဲ့အတန်ကိုလည်းနားထောင်ရတယ်နော်အဲ့တော့အကြမ်းမတ်စစ်ကောင်စီတွေကဒီလူလူအတန်လည်းနားမထောင်ဘူးတိုင်းနဲ့ပြည်နဲ့14ခုလုံးရဲ့အတန်ကိုလည်းနားမထောင်ဘူးသူတို့လှုပ်ချင်တာပဲသူတို့လှုပ်တယ်သူတို့တွေးတာပဲမှန်တယ်သူတို့ပြောတာပဲမှန်တယ်သူတို့အဲ့ဒါပဲသူတို့တစွတ်ထိုးတစွတ်ထိုးကဘာကြီးရဲ့အတန်ကိုလည်းသူတို့ဟိုနားမထောင်ဘူးနားမစုံဘူးဟုတ်ပြီလားအဲ့တော့စကားစကားဘာကြောင့်အကြံဖတ်မှုကျွလွန်လဲဆိုတော့သူတို့မှနိုင်ငံရေးထွက်ပေါက်ပိတ်သွားလို့ဘာမှလှုပ်လို့မရဘူးသူတို့နိုင်ငံရေးထွက်ပေါက်ပိတ်သွားလို့သူတို့နိုင်ငံကြီးထွက်ပေါက်ဒိတ်တာတာလဲသူတို့အတ္တမလုတ်တဲ့အရာတွေကြောင့်သူတို့ပိတ်တာဘယ်သူမှပိတ်တာမဟုတ်ဘူးပြည်သူလူထုကလည်းတော့မပိတ်ဘူးဒီအကြမ်းမတ်စစ်ကောင်စီတွေအတ္တမအမှုတွေကျွလွန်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 တာအဲ့ဒီအတ္တမအမှုတွေကျွလွန်တာကိုသူတို့ဘက်ကပဲခွင့်ပြုတယ်သူတို့ဘက်ကပဲဟာငါလူတွေကွာလူတက်တာရှော်ထားလိုက်ပါနော်ဟာငါလူတွေကဲဥက္ကုဏီကိုတတ်တဲ့လူတွေကထောင်ထဲမှာဝါပြောနေတာပဲတာယာစုပြေးနေတာပဲပစိုးတွေတောင်မှမြို့တိုက်ကော့ညွန့်နေတာပဲဘာဖြစ်လဲအကြမ်းဖက်မှုတွေကိုခွင့်ပြုလာတာဒီအကြမ်းဖက်စစ်ကောင်စီကအဲ့လိုလူတွေကိုလည်းထောင်ထဲမှာသူ့အတွက်ဒီအကြမ်းဖက်စစ်ကောင်စီအတွက်အကြမ်းဖက်တဲ့လူတွေကိုထောင်ထဲမှာဝဝလင်းလင်းထမင်းကျွေးတယ်အကောင်ဆုံးမုန့်တွေကျွေးတယ်အကောင်ဆုံးသောအစားအစာတွေကျွေးတယ်ညှိမှုတောင်တိုက်ပြလိုက်တယ်အကြမ်းဖက်စစ်ကောင်စီအတွက်ကိုအကြမ်းဖက်တဲ့ကောင်တွေထောင်ကြသွားတယ်မလားထောင်ထဲမှာနေတာကော့လန်းနေတာပဲကော့လန်းနေတာပဲအဲ့ဒီအတိုင်းသူတို့နေရတယ်နော်အဲ့ဒီအတိုင်းနေရတယ်အဲ့တော့သူတို့မှာကနောက်ဆုံးပြောရမယ်ဆိုလို့ရှိရင်ပြည်သူနဲ့ပတ်သက်လာလို့ရှိရင်တော့သူတို့နိုင်ငံကြီးမှာဘလို့မှဝင်ပါလို့လည်းမရတော့အဲ့တော့နောက်ဆုံးကြတော့ကဲ
အကြံဖတ်မှုလမ်းစဉ်ကိုပဲတို့တွေဒီနောက်ဆုံးတော့ရွေးချယ်လိုက်ပြီးတော့မှပြည်သူလူထုကိုကောင်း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 စပယ်ရှယ်နှိပ်စက်ပြီးအကြံဖတ်ပလိုက်တယ်အကြံဖတ်ပလိုက်တယ်အဲ့တော့အရင်အရေးကြီးတဲ့တတိယအချက်လာပြီအရင်ကြီးအစိုးရအနေနဲ့ပြည်သူလူထုအတွက်ပထမဆုံးဦးစားပေးလုပ်တင်တာပါလေဆိုတာထွက်လာပြီထွက်လာပြီအဲ့တော့ကျွန်တော်တို့ပြည်သူလူထုကြုံတွေ့နေရတဲ့အကြံဖတ်မှုကလိမ်ပိုင်းဆိုင်ရာအကြံဖတ်မှုကဲလိမ်ပိုင်းဆိုင်ရာအကြံဖတ်မှုအမျိုးမျိုးရှိပါတယ်အဲ့ဒါကြတော့လေဒါကျွန်တော်တို့ NUG ဘက်ကရေဥအောင်မျိုးမင်းတို့ကအမျိုးမျိုးသောဟာတွေနဲ့စူးစမ်းတယ်နိုင်ငံတကာနဲ့လက်လမ်းမိတလောက်ကိုအကုန်လုံးသွားတယ်ပြောတယ်တန်တမာခင်းလမ်းကြောင်းနေခင်းတယ်အဲ့ဒါတွေကိုစီစဉ်နဲ့ဆောင်ရွက်တယ်အဲ့ဒါတွေလုပ်တယ်ကဲ online ဘိုင်းဆိုင်ရာအကြံဖတ်မှုတွေကိုဘယ်လိုဖြည့်ရှင်းကြတော့မလဲအခု data တွေတော်တော်များများမှာ internet ဖြတ်လိုက်ပြီးအဓိကအဲ့ဒါလက်နက်လည်းအရေးကြီးတယ်လို့အင်တာနက်လည်းအရေးကြီးပါတယ်။နော်အဲ့တော့အကြမ်းဖက်စစ်ကောင်စီကနေရာတနေရာကိုအဓိကဖိပြီးဆိုလို့ရှိရင်အင်တာနက်ဖြတ်ချပလိုက်ပြီ။ဟဟငါတို့ကအင်တာနက်တွေကိုငါတို့ကဖြတ်ချလိုက်မှာနော်။ဘာတက်နိုင်သေးလဲဘာတက်နိုင်သေးလဲဆိုတော့အကြမ်းဖက်စစ်ကောင်စီရဲ့လူပါဝနေတဲ့အင်တာနက်ဖြတ်ချမှုကို NUG အနေနဲ့ဘယ်လိုဖြေရှင်းမလဲ။အင်တာနက်ဖြတ်ချနေတဲ့ဒီအကြမ်းဖက်စစ်ကောင်စီရဲ့internet ဖြတ်တောက်မှုတွေကို NUG အနေနဲ့ဘယ်လိုဖြေရှင်းမလဲ NUG အနေနဲ့အခုအနောက်ဥရောပကိုရောက်သွားပြီအနောက်ဥရောပမှာရှိနေတဲ့တန်တမန်တွေနဲ့လည်းစကားပြောခွင့်ရနေပြီအနောက်ဥရောပမှာရှိနေတဲ့လူတွေနဲ့လည်းတော်တော်များများနဲ့လည်းဒါအဆင်ပြေနေပြီအဆင်ပြေနေတဲ့အချိန်အတွင်းမှာပထမဦးဆုံးလှုပ်တင်တာကအဲ့လို internet ဖြတ်တောက်ခံရတဲ့ data တွေကဓာတ်ရိုက်ဂျူရုစနစ်ကိုလှမ်းချိတ်နိုင်ပြီတဲ့ internet သုံးဆမှုတွေကိုအနောက်ဥရောပကအဲ့ဒါချိတယ်အဲ့ဒီအရာကိုအဲ့ဒီကုမ္ပဏီနဲ့သွားတွေ့ပြီးတော့မှအဲ့ဒီအင်တာနက်ဖြတ်တောက်နေတဲ့ data တွေကြေးရွာတွေကိုပြန်လည်ရရှိလာအောင်ကိုအဲ့ဒါအနုကြည်အနေနဲ့အမြန်ဆုံးဆောင်ရွက်ပေးပါအဲ့ဒီအင်တာနက်သွားအနောက်ဥရောပမှာအဲ့ဒါစမ်းတော့စမ်းတက်နေတယ်တချို့ကလည်းတုံးနေတယ်နော်တချို့ကလည်းတုံးနေအဲ့မပြောချင်ဘူးအဲ့ဒါအဲ့ဒါဘာကြောင့်ဆိုတော့ပြောလိုက်လို့ချင်းအမီပေါ်သွားမှဆိုလို့နော်အဲ့တော့အဲ့ဒါလေးရှိတယ်အဲ့တော့ဂျိုးရုကိုဓာတ်ရိုက်လှမ်းချိတ်လို့ရတယ်ဆက်တည်ရှိတယ်ဂျိုးလူကိုတိုင်းရိုက် join လို့ရတဲ့ဆက်ရှိတယ်အဲ့ဒါတွေနဲ့ internet ဓာတ်ရိုက်သုံးလို့ရတဲ့ဟာမျိုးတွေစူးစမ်းပြီးတော့မှအန်ယူဂျီအနေနဲ့အခု internet ဖြတ်တောက်ထားတဲ့နေရာတွေဒေတာတွေမှာအဓိကအဲ့ဒါတွေကိုတွားပြီးတော့ကျွန်တော်တို့တွေက supporting ပေးစီချင်ပါတယ်နောက်ပြီးတော့မှကမ္ဘာကုမ္ပဏီကြီးတွေကိုလည်းတင်ပြပါတော့အဲ့ဒီကုမ္ပဏီကိုလည်းတင်ပြကျွန်တော်တို့ဘာကြောင့်ဒီဂျိုးလူကိုဓာတ်ရိုက်လှမ်းချိတ်တဲ့ဆက်ကိုကျွန်တော်တို့အရန်လို့အပ်တာလဲဆိုမြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီဒီကျွန်တော်တို့ရဲ့ပြည်သူလူထုရဲ့ရွာတွေကိုမီးရှို့ပါတယ်အိမ်တွေကိုမီးရှို့ပါတယ်နောက်ပြည်သူလူထုရဲ့ဘဝထမင်းအိုးတွေကိုရိုက်ခွဲပါတယ်ရွာလုံးချို့တွေမီးရှို့ပါတယ်အဲ့တော့ဟိုဒီအရာတွေကိုကျွန်တော်တို့တွေဒီအချိန်နဲ့တပြေးညီကယ်ဆယ်ရေးတွေအားစာလုံနိုင်ဖို့အတွက်ကူညီဖို့အတွက်နောက်သတင်းနဲ့အချက်အလက်တွေကိုလည်းရဖို့အတွက်အဲ့အင်တာနက်နဲ့ပတ်သက်ပြီးတော့မှဥစွာလိုအပ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ဟိုဒီတိုင်းရိုက်ပေါ့နော်ကိုရောက်နေတဲ့မြေပြင်ကနေဂျိုးလူစနစ်ကိုလှမ်းပြီးချိတ်လို့ရတဲ့ဆက်ကိုကျွန်တော်တို့ရဲ့ဒီမြန်မာနိုင်ငံအတွက်ကိုချပေးပါအဲ့ဒါလိုအပ်ပါလေဆိုပြီးအခု NUG နေနဲ့အနောက်ဥရောပတွေနဲ့အခြေဆက်မီးနေတဲ့အချိန်အထွန်းမှာအဲ့ဒါတွေကိုတင်ပြစေချင်ပါတယ်အဲ့ဒါအရေးကြီးတယ်နော်အဲ့ဒါလည်းအရေးကြီးတယ်လက်နက်တွေလည်းအရေးကြီးပါတယ်နော်အဲ့ဒါအရေးကြီးတယ်ဘာကြောင့်လဲအင်တာနက်ပိုင်းဆိုင်ရာမှာလည်းအကြမ်းဖက်ခံရတာပဲလေအကြမ်းဖက်ခံရတဲ့ပြဿနာဘယ်လိုဖြေရှင်းမလဲတို့ကတို့တယ်လီ MPT ပဲ33เนาะ Telegram ပဲပိတ်ကြိုက်တာပိတ်ကိုရောက်တဲ့နေရာမှာအဲ့ဒီဆက်ကလေးကိုမလုပ်လိုက်မလဲတခါတည်းထောင်ထားပြီးတော့မှဂျိုးတို့လှမ်းပြီးတော့မှချိတ်ဆက်တဲ့ဆက်မြန်မာနိုင်ငံနဲ့ပတ်သက်ပြီးအဲ့ဒါကိုအရေးပေါ်ဖွင့်ပြထားပါဒီဆက်တွေဘဏ္ဍလုံးလောက်ပေါ့เนาะမြေပြင်ဘဏ္ဍလုံးလောက်ကျွန်တော်မြန်မာနိုင်ငံအတွက်ကိုအဲ့ဒါအလုံးပေါင်းတသိန်းလောက်ပို့ပေးပါကူညီပေးပါအဲ့အတွက်ကိုလည်းဒါဖွင့်ပြထားပါဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီတွေအင်တာနက်နဲ့ပတ်သက်ပြီးတော့မှအကြမ်းဖက်မှုတွေအားလုံးမှာရှုံ့သွားနိုင်မယ်ရှုံ့သွားနိုင်မယ်အဲ့ဒါသွားပြီးတော့အကူအညီတောင်းတင်ပါတယ်အဲ့ဒီကုမ္ပဏီတွေကိုအကူအညီတောင်းတင်ပါတယ်ပြောတင်ပါတယ်ဆွေးတင်ပါတယ်ငွေကုန်ကြေးကျပ်ကတော့များနိုင်မယ်ဒါပေမဲ့အားလုံးအဲ့ဒါတွေကိုလည်းကျွန်တော်တို့အန်ယူဂျီအစိုးရအနေနဲ့ပေါ့နော်အဲ့ဒီကိစ္စတွေကဆောင်ရွက်တင်ပါတယ်ပြောတင်ပါတယ်အနောက်ဥရောပမှာအဲ့ဒီဆက်တွေရှိပါတယ်အဲ့ဒီဆက်နဲ့ပတ်သက်ပြီးတော့မှကျွန်တော်အနေနဲ့တချို့ကရေမောကြတယ်ပေါ့နော်ရေမောကြတယ်နော်ကျွန်တော်အဲ့ဒါလေးကိုအတန်လေးကျွန်တော်ဖွင့်ပေးမယ်ခဏလေးနားထောင်အတန်လေးကြီးကြီးလေးလေးဖြစ်အောင်ကိုအဲ့ဒါလေးနားထောင်
အဲ့ဒါလေးကိုအတန်ပိုင်းလေးအတန်ပိုင်းလေးတစ်ချက်ကျွန်တော်ဖွင့်ပြမယ်နားထောင်ကြည့်ပါအဲ့တော့အဲဟိုပေါ့အန်နီမီချီမှာရှိနေတဲ့ဆရာသမားတွေနော်တကယ်နိုင်ငံတကာနဲ့ပတ်သက်ပြီးတော့မှအခြေဆက်မိနေတဲ့ဆရာတွေအနောက်ဥရောပနဲ့အခြေဆက်မိနေတဲ့ဆရာတွေနော်အဲ့ဒါလေးတွေမြန်မာနိုင်ငံအတွက်ကိုလှုပ်ရှားပေးကြပါမြန်မာနိုင်ငံအတွက်ကိုလှုပ်ရှားပေးလို့ရှိရင်ဒီအွန်လိုင်းနဲ့ပတ်သက်ပြီးအကြမ်းဖက်နေတဲ့ဒီအကြမ်းဖက်စစ်ကောင်စီရဲ့ရန်ကိုကျွန်တော်တို့ဒါအဘယ်ဖြစ်ဖြစ်ကျွန်တော်အတက်နိုင်ဆုံးကောက်ွယ်သွားနိုင်လိမ့်မယ်နော်ဖွင့်ကြမယ်နော်နားထောင်နော် You're looking at 60 satellites hurtling into the sky and over the next ဒီလိုမတင်တာတော့ကြာပါပြီကျွန်တော် post တွေပဲရေးနေတာတော့ကြာသွားပြီဖြစ်တဲ့အတွက်ဒီနေ့မှာအားလုံးကိုကျွန်တော်ခေါင်းစဉ်အစ်တစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးပါမယ်နော်အဲ့ဒါကတော့ကျွန်တော်ဟောပါအားလဲဆိုလို့ရှိရင်အဲ့ဒါကတော့ကျွန်တော်တို့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ satellite အခြေခံပေါ့နော်ဂျိုဒုအခြေခံ internet နည်းပညာအစ်တစ်ဖြစ်ပါတော့ဒီနည်းပညာကလောလောဆယ်မှာမြန်မာနိုင်ငံကိုတော့မရောက်လာသေးပါဘူးနော်တော်လောလောဆယ်မှာလည်းသူတို့ကစမ်းတက်စဲကာလပဲရှိပါသေးတယ်။မြန်မာနိုင်ငံကိုမရောက်သေးပါဘူး။ရောက်တဲ့အချိန်ကျလို့ရှိရင်ဘာတွေကောင်းမလဲ။ဘယ်လိုပုံစံနဲ့သူကအင်တာနက်ဝန်ဆောင်မှုကိုပေးတာလဲဆိုတာကိုကျွန်တော်ရှင်းပြသွားမှာဖြစ်ပါတယ်။အတမအဦးဆုံးကျွန်တော်တို့ Starlink ဆိုတာဘာလဲဆိုတာကိုကျွန်တော် Hello Mr. Power ပြောမှာဖြစ်ပါတယ်နော်။ကျွန်တော်တို့ Starlink ဆိုတာကတော့ကျွန်တော်တို့ဂျိုဒုအခြေခံအင်တာနက်ဝန်ဆောင်မှုပေးတဲ့ကုမ္ပဏီရဲ့နာမည်ဖြစ်ပါတယ်ခိုင်တော့အတလေးချက်အောင်ကျွန်တော်ဖွင့်ပြမယ်အဲ့ဒါလေး Harry complete ပေးတဲ့ကုမ္ပဏီရဲ့နာမည်ဖြစ်ပါတယ်ဒီကုမ္ပဏီကဘယ်လိုဖြစ်ပေါ်လာလဲဆိုတာကိုကျွန်တော်အရင်ပြောပါမယ်။နော်ဒီကုမ္ပဏီရဲ့ကုမ္ပဏီပိုင်ရှင်ကကျွန်တော်ဘယ်သူလဲဆိုရင်ကျွန်တော်တို့အားလုံးအမေပြန်လည်ပြန်ဆိုလိုက်တာ။ကျွန်တော်တို့ဗီဒီယိုမတင်တာတော်တော်ကြာပါပြီ။နော်ကျွန်တော် post တွေပဲရေးနေတာတော်တော်ကြာသွားပြီဖြစ်တဲ့အတွက်ဒီနေ့မှာအားလုံးကိုကျွန်တော်ဆင်အစ်တစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးပါမယ်နော်။နားထောင်ကြည့်ရနော်။အဲ့ဒါကတော့ကျွန်တော်တို့ maximum volume အခြေခံပေါ့နော်။ဂျိုဒုအခြေခံအင်တာနက်နည်းပညာအသစ်ဖြစ်ပါတယ်နော်ဒီနည်းပညာကလောလောဆယ်မှာမြန်မာနိုင်ငံကိုတော့မရောက်လာသေးပါဘူးနော်အော်လောလောဆယ်မှာလည်းသူတို့ကစမ်းတက်စဲကာလပဲရှိပါသေးတယ်နော်မြန်မာနိုင်ငံကိုမရောက်သေးပါဘူးရောက်တဲ့အချိန်ကျလို့ရှင်ဘာတွေကောင်းမလဲဘလို့ပုံစံနဲ့သူကအင်တာနက်ဝန်ဆောင်မှုကိုပေးတာလဲဆိုတာကိုကျွန်တော်ရှင်းပြသွားမှာဖြစ်ပါတယ်နော်ပထမအဦးဆုံးကျွန်တော်တို့ Starlink ဆိုတာဘာလဲဆိုတာကိုကျွန်တော်အရင်ဆုံးဘာဖြစ်ပါလဲဆိုတော့ကျွန်တော်တို့ Starlink ဆိုတာကတော့ကျွန်တော်တို့ဂျိုဒုအခြေခံအင်တာနက်ဝန်ဆောင်မှုပေးတဲ့ကုမ္ပဏီရဲ့နာမည်ဖြစ်ပါတယ်။ဆိုတော့ဒီကုမ္ပဏီကဘယ်လိုဖြစ်ပေါ်လာလဲဆိုတာကိုကျွန်တော်အရင်ပြောပါမယ်။နော်ဒီကုမ္ပဏီရဲ့ကုမ္ပဏီပိုင်ရှင်ကကျွန်တော်တို့ဘယ်သူလဲဆိုရင်ကျွန်တော်တို့အားလုံးသိကြတဲ့ဒီကျွန်တော်တို့ Tesla လျှက်စစ်ကားကုမ္ပဏီရဲ့ပိုင်ရှင်လည်းဖြစ်တဲ့ Elon Musk ဆိုတဲ့အနာမည်ကြီးအနမေကြီးကဘာနမေကြီးတထေးတွေထဲမှာပါတယ် Elon Musk ပဲဖြစ်ပါတယ်နော်ဆိုတော့ Elon Musk ဆိုတာဘယ်သူလဲဆိုတာကိုကျွန်တော်ကြည့်လိုက်ကြရအောင်ဆိုတော့နော်ဆိုတော့ Elon Musk ဆိုတော့ကျွန်တော်ဒီပုဂ္ဂိုလ်ဖြစ်ပါတယ်နော်ဒီလူဖြစ်ပါတယ်ဒီလူကကျွန်တော်တို့ဒီလူကိုဒီလူရဲ့နာမည်ကိုအများသိကြတာတော့ကျွန်တော်တို့ Tesla ဆိုတဲ့ကျွန်တော်တို့လျှက်စစ်ကားထုတ်လုပ်တဲ့ကုမ္ပဏီပိုင်ရှင်ဆိုပြီးတော့လူသိများပါတယ်နော်ဆိုတော့ဒီ Elon Musk ရဲ့ကုမ္ပဏီရနေပဲကျွန်တော်တို့ထပ်ပြီးတော့တည်ထောင်လိုက်တဲ့ကျွန်တော်တို့ကုမ္ပဏီအခွဲတစ်ခုဖြစ်ပါတယ်เนาะ Starlink ကုမ္ပဏီဖြစ်ပါတယ်เนาะဆိုတော့ Starlink เนาะ Starlink ကုမ္ပဏီမှာကျွန်တော်တို့ကနောက်ထပ်တစ်ခုရှိပါသေးတယ်เนาะဒီကျွန်တော်တို့ Starlink ကုမ္ပဏီကတော့ကျွန်တော်တို့ဒီ internet ကိုဝန်ဆောင်မှုပေးတဲ့ကုမ္ပဏီဖြစ်ပြီးတော့ဒီ internet ကိုကျွန်တော်တို့ဂျိုဒုအခြေခံ internet ဖြစ်တဲ့အတွက်ကျွန်တော်တို့ internet ကိုဝန်ဆောင်မှုပေးနိုင်ဖို့အတွက်အကာတလေးကိုကျွန်တော်တို့ဂျိုဒုတွေလွှတ်တင်ရတဲ့လုပ်ငန်းစဉ်ရှိပါတယ်เนาะဆိုတော့အဲ့ဒီဂျိုဒုတွေလွှတ်တင်တဲ့လုပ်ငန်းစဉ်ကိုလှုပ်ဆောင်တဲ့ကုမ္ပဏီရဲ့နာမည်ကိုကြတော့ကျွန်တော်တို့က
SpaceX လို့ခေါ်ပါတယ်เนาะဆိုတော့ SpaceX ကုမ္ပဏီကလည်းကျွန်တော်တို့ Elon Musk ကုမ္ပဏီပဲဖြစ်ပါတယ်เนาะကျွန်တော်တို့ Elon Musk မှာကျွန်တော်တို့ကုမ္ပဏီတွေကအများကြီးရှိပါတယ်เนาะ Tesla ကုမ္ပဏီရဲ့ CEO เนาะဒီကျွန်တော်ဒီ Tesla ကုမ္ပဏီရဲ့ပိုင်ရှင်ဖြစ်တဲ့လူသိများတယ်ပြီးလည်းပြီးတော့ကျွန်တော်တို့ကဒီ SpaceX ဆိုတဲ့ကျွန်တော်တို့ဂျိုဒူတွေလွှတ်တင်တဲ့ကုမ္ပဏီအဖြစ်ကျွန်တော်တို့ကုမ္ပဏီရဲ့ပိုင်ရှင်လည်းဖြစ်တယ်เนาะပြီးရင်ကျွန်တော်တို့အဲ့ဒီ SpaceX ရဲ့ဂျိုဒူတွေအပြင်တူတူကကျွန်တော်တို့ဒီ Starlink ဆိုတဲ့ကျွန်တော်တို့ satellite base internet service ပေါ့เนาะကျွန်တော်တို့ဂျိုဒူအခြေခံ internet service ကိုကျွန်တော်တို့ပေးဖို့အတွက်ကိုကျွန်တော်တို့စတင်ပြီးတော့လှူဆောင်လာခဲ့တာပြီးခဲ့တဲ့နှစ်ပိုင်းလောက်ကဖြစ်ပါတယ်ပေါ့နော်2018 19လောက်ကစပြီးကျွန်တော်တို့စလုပ်ခဲ့တာဖြစ်ပါတယ်เนาะဆိုတော့အခုကတော့ကျွန်တော်တို့စမ်းသက်ဆဲကာလပေါ့နော်ကျွန်တော် data အစ်စ်မဲ့ရှိပါသေးတယ်ဆိုတော့စမ်းသက်ဆဲကာလဖြစ်တဲ့အတွက်ကျွန်တော်တို့ဘယ်အချိန်မှာကဘာတစ်ဝန်းလုံးကိုကျွန်တော်တို့ launch လုပ်မလဲဆိုတော့ကျွန်တော်တို့မသိသေးပါဘူးဆိုတော့ရဲ့ vision ပေါ့နော်သူရဲ့ဒီမျှော်မှန်းချက်ကတော့ကျွန်တော်တို့ဒီအနက်ဆိုတာကိုကျွန်တော်တို့ဒီဂျိုဒူကနေဝန်ဆောင်မှုပေးတဲ့နေရာမှာအရင်တော့ကဝန်ဆောင်မှုပေးခဲ့တဲ့ကျွန်တော်တို့ IP Star နည်းပညာတို့ကျွန်တော်တို့ VSAT နည်းပညာတို့လိုမျိုးဒီပေါ့နော် latency ပေါ့ ping အများကြီးနဲ့ ping များတဲ့ပြဿနာနော်ပြီးရင်ကျွန်တော်တို့နှေးတဲ့ပြဿနာတွေကိုကျွန်တော်တို့ရှောင်ရှားနိုင်ပြီးတော့ကျွန်တော်တို့ဒီအလွန်လျင်မြန်တဲ့ဂျိုဒူအခြေခံ internet စနစ်ကိုကျွန်တော်တို့ပေးနိုင်ဖို့အတွက်ကိုဒီ Elon Musk ကကျွန်တော်တို့ပုံမှန်ထားတာဖြစ်ပါเนาะဆိုတော့ဂျိုဒူအခြေခံနေဆိုတဲ့အတွက်လည်းကျွန်တော်တို့ဒီကဘာလုံးမှာသူ့ရဲ့ဒီ Starlink ဝန်ဆောင်မှုကိုမရတဲ့နိုင်ငံမရှိလောက်အောင်ကိုကြေကြေပြန့်ပြန့်သုံးဆွဲနိုင်ဖို့လည်းသူမျှော်လင့်ထားပါတယ်เนาะဆိုတော့နောက်10နှစ်15နှစ်လောက်ကြာရင်ကျွန်တော်တို့ Internet ဆိုတာကိုကျွန်တော်တို့ကမှာကျွန်တော်တို့ RTV 4 channel 7ဖမ်းတယ်လို့ဖမ်းကြည့်နိုင်တဲ့ဘောနော်ဒီ free to air နော်ဒီကျွန်တော် internet ကိုကျွန်တော်တို့မရှိမဖြစ်ကျွန်တော်တို့ TV channel တစ်ခုဖမ်းတယ်လို့မျိုးကို free ဖမ်းယူသုံးစွဲနိုင်ဖို့အတွက်လောက်အထိကိုကျွန်တော်တို့သူကမျှော်လင့်ထားတာဖြစ်ပါတယ်နော်ဆိုတော့အစကြည့်လိုက်အောင်ကျွန်တော်ဒီ Starlink ဆိုတဲ့ကုမ္ပဏီကပေးတဲ့ကျွန်တော်တို့ဒီသူအခြေခံ internet ရဲ့အကြောင်းကိုကျွန်တော်တို့သိချင်ရင်သူ့ရဲ့ website ဖြစ်တဲ့ကျွန်တော်တို့ဒီ starlink.com ကိုကျွန်တော်တို့ဝင်ရောက်ကြည့်ရှုလို့ရပါတယ်เนาะဆိုတော့အဲ့ဒီမှာကျွန်တော်တို့ဗာရှိလဲဆိုကျွန်တော်တို့ကဒီကိုနေတဲ့လိပ်စာမှာကိုနေတဲ့လိပ်စာပေါ့เนาะကိုအိမ်လိပ်စာမှာ starlink ဝန်ဆောင်မှုရပြီလားမရသေးဘူးလားဆိုတာကိုဒီနေရာမှာကျွန်တော်တို့ကကိုရဲ့လိပ်စာပေါ့เนาะကိုရဲ့လိပ်စာထည့်ပြီးတော့တာလို့ရပါတယ်เนาะဆိုတော့ obviously ပေါ့เนาะလောလောဆယ်တော့မြန်မာနိုင်ငံမှာတော့မရသေးဘူးပေါ့မြန်မာနိုင်ငံရဲ့လိပ်စာထည့်ပြီးရှာလို့လည်းမရသေးဘူးပေါ့เนาะဆိုတော့ကျွန်တော်တို့လောလောဆယ်မှာတော့ကျွန်တော်တို့ကဒီ American နဲ့ပြောချင်တာကမြန်မာနိုင်ငံကိုထည့်လို့မရသေးဘူးလို့ပြောတယ်မလားပြောချင်တာကကျွန်တော်အဲ့နာနေမှာဖြစ်စီချင်တာကအဲ့ဒီကုမ္ပဏီနဲ့ NUG အစိုးရတော့တွေ့အမ်ဂျီမှာရှိနေတာဝန်ရှိတဲ့ပုံကိုယ်တွေပေါ့တတိတင်နေတတိတင်ပြီးတော့မြန်မာနိုင်ငံရဲ့အခြေအနေတွေကိုပြောပြသူတို့ကလည်းဒီဒီမှာသူပြောသူကပြောထားပြတာဒီထဲမှာမကြေးဝါတွေတော်တော်များများနေเนาะတောက်ဒီ online နဲ့အဆက်အသွယ်ပြတ်တဲ့နေရာတွေမှာတိုက်ရိုက်သူတို့ကချိန်သုံးလို့ရတယ်စနစ်ပါတယ်အတွက်ကြောင့်လို့သူပြောထားတယ်အဲ့လိုမျိုးလေးအဲ့လိုမျိုးဆိုတဲ့အခါကျတော့အဲ့ဒီကုမ္ပဏီနဲ့ပေါ့နော်တာရောက်ပြမှာတင်ပြပေါ့မြန်မာနိုင်ငံရဲ့အခြေအနေတွေကိုပြောပြလက်ရှိအခြေအနေဒီလိုလိုရှိရဒီလိုလိုရှိရအဲ့ဒီအတွက်ကြောင့်ဒီအောင်လောက်ပါအခုတော့မှအဲဒီအရင်အင်မတန်လိုအပ်တယ်နော်ကျွန်တော်မြန်မာနိုင်ငံအတွက်ကိုလိုအပ်တယ်အဲ့တော့ NUG အစိုးရအနေနဲ့အဲ့ဒါလေးလေးကိုတောက်လျှောက်တောက်လျှောက်အငြင်းပေါ့နော်အဲ့ဒါလေးလေးလှုပ်စစ်ချင်ပါတယ်အဲ့ဒီအချက်လက်တွေကိုလှုပ်စစ်ချင်ပါတယ်အဲ့ဒါဆိုလို့ရှိရင်အကြံဖတ်ခံနေရတယ်ပြည်နယ်နဲ့တိုင်းတွေကိုဒါကျွန်တော်တို့အငြင်းဆုံးပေါ့နော်ဒါ online အကြံဖတ်မှုဘေးကနေကျွန်တော်တို့ကက်တင်နိုင်မှာဖြစ်ပါတယ်အဲ့တော့အကြံဖတ်ထားတာကဒါလိမ်ပိုင်းဆိုင်ရာမှာလည်းကျွန်တော်တို့အကြံဖတ်ပြီးအကြံဖတ်စစ်ကောင်စီကကျွန်တော်တို့ပုံမှာကျุလို့နေတာတွေရှိသလို online ပိုင်းဆိုင်ရာမှာဒီမှာလည်းအကြံဖတ်မှုတွေရရှိတယ်အဲ့တော့ကျွန်တော်တို့ဘယ်လိုမျိုးထိုးပေါက်ကြမလဲ
အဓိကပါလေဘလို့ထူထောက်မလဲဒီလိုတားဆီးပိတ်ပင်ထားတယ်ပြည်သူလူထုရဲ့ဘဝတွေကိုအမောင်ကွာဖြစ်အောင်ကဘာကြီးနဲ့အဆက်အသွယ်ပြတ်ထားတဲ့အားတွေကိုဘလို့ဖောက်တတ်ကြမလဲโอเคအနာရှင်စိတ်ရှိရှိတာဟုတ်တယ်မလားအနာရှင်ပါလေစိတ်ရှိတယ်နော်အစိတ်ရှိတော့ဒီလိုကုမ္ပဏီနဲ့ကျွန်တော်တို့ရာသွားတွေ့လိုက်လို့ရှိရင်အကြမ်းမတ်စစ်ကောင်စီကိုထောက်ခံနေတဲ့အားပေးနေတဲ့ MPD တို့တယ်လီနော်တို့ဘာလို့ညာလို့ဆိုတာလောကပြုတ်ကြသွားမှာဘယ်သူမှတော့သုံးတော့မှာမဟုတ်တော့နော်သုံးတဲ့သူလည်းရောကြသွားမှာအဲအဲ့လိုမျိုးနဲ့ကျွန်တော်တို့တွေကနီးပညာကိုနီးပညာနဲ့ပြန်ပြီးကျွန်တော်တို့ကပြန်ခြေပါရမှာခြေပါတဲ့နေပေါ့နော်ကျွန်တော်ပြောချင်တာတော့ပြန်ခြေပါတဲ့နေအဲ့တော့ဒီမှာကအော်ရာမှန်လို့ရတယ်အော်ရာမှန်တဲ့အခါမှာမြန်မာနိုင်ငံတော့မရှိသေးဘူးလို့ပြောတယ်။ဘာကြောင့်မရှိသေးလဲဆိုလို့ရှိရင်မြန်မာနိုင်ငံကမချိတ်ဆက်သေးလို့အဲ့တော့ NUG အနေနဲ့ကိုကလည်းအစိုးရလုပ်တယ်လေတနိုင်ငံလုံးနဲ့ပတ်သက်ပြီးအစိုးရဆိုတော့အစိုးရအနေနဲ့ဒီဟောင်းသွားလျှောက်သွားတင်ကျွန်တော်နိုင်ငံမှာဒါလိုအပ်တယ်။အခုလက်တော်ဖြစ်ပြနေတဲ့ပြဿနာတွေတော့မှလည်းဒီကိစ္စအရင်အရေးကြီးရလိုအပ်ပါတယ်ဆိုပြီးတော့မှအများကြီးမဟုတ်တော့မှကျွန်တော်ဒီတော်လန်ကြီးတပ်သားတွေအားလုံးအတွက်ကိုဒါအတုံးဝင်မှုတော့ကိုဒီကိစ္စတွေကိုတွားပြီးတော့ဆက်သွဲလို့ရှိရင်တော့နောက်ဆုံးပြောရမယ်ဆိုလို့ရှိရင်လေချင်းပြည်နယ်မှာလက်ရှိမြေပြည်မှာဖြစ်ပျက်နေတဲ့အရာတွေအားလုံးကိုတစ်ကဘာလုံးကဒိုင်းရိုက် live ကြည့်ရမယ်ဟာချင်းပြည်နယ်မှာဖြစ်နေတာเนาะချင်းပြည်နယ်မှာဖြစ်နေတဲ့အရာတွေအားလုံးကိုတစ်ကဘာလုံးက live ကြည့်ခွင့်ရမယ်ကယားပြည်နယ်မှာเนาะလုံးဝအကြမ်းမတ်စစ်ကောင်စီဘယ်လိုလင်ရင်နဲ့ဘုံလာကြတယ်ဘယ်လိုစော်တယ်ဘယ်လိုလုပ်တယ်ဆိုတာဒိုင်းရိုက်တစ်ကဘာလုံးက live ကြည့်ခွင့်ရမယ်ကရင်ပြည်နယ်မှာလည်းထုံနေလေကောင်းမယ်ဒီအကြမ်းမတ်စစ်ကောင်စီကဘလို့လာရုပ်မာတယ်ဘလို့လှုပ်တယ်ဘာညာဆိုတော့တကဘာလုံးကဒိုင်းရိုက် live ကြည့်ခွင့်ရအဲ့လိုမျိုးပေါ့အဲ့လိုမျိုးတောက်လျှောက်ဖြစ်တဲ့စနစ်ကိုကျွန်တော်တို့ဒီ NUG အစိုးရကတောက်လျှောက်ဒီကုမ္ပဏီနဲ့တွားပြီးတော့မှဘာလို့ရမှာလဲဆိုလို့ရှိရင်ချိတ်ဆက်ပြီးတော့မှလောက်ရမယ်အဲ့တော့တချို့ကတော့ဒီအောက်မှာအမျိုးမျိုးလာပြောနေကြတယ်ကျွန်တော်ပြောနေတဲ့အရာတွေအားလုံးကအကြမ်းဖက်မှုဘယ်နှမျိုးရှိတယ်လဲအဲ့ဒီအကြမ်းဖက်မှုနှစ်ထဲမှာနောက်ဒီဒုတိယအမျိုးဖြစ်နေတဲ့online ပိုင်းဆိုင်ရာအကြံဖတ်မှုကိုကျွန်တော်တို့ဘယ်လိုဖြည့်ရှင်းကြမလဲဆိုတဲ့အရာနဲ့အခုဘယ်ကုမ္ပဏီနဲ့ကျွန်တော် link ချိတ်တင်တယ်လဲဒါ NUG အစိုးရဒါတော့ချိတ်ပါအစိုးရအစ်စ်ဖြစ်တယ်နော်အစိုးရအစ်စ်ပြည်သူလူထုအတွက်ကဒါအစိုးရအားလဲအားထားတယ်အဲ့တော့နောက်ဥရောပမှာလည်းလမ်းကလည်းပွင့်နေတဲ့အတွက်ကြောင့်ဒီ Starlink ကုမ္ပဏီနဲ့တော့ချိတ်ပါစကားလေးပြောပါနော်အဲ့တော့ Starlink ကုမ္ပဏီကိုကိုကတော့ချိတ်ချိတ်မချိတ်လို့ရှိရင်စစ်ကောင်စီကတော့ချိတ်ရင်ဘယ်လိုလုပ်မလဲဟုတ်တယ်မလားကိုကတော့ချိတ်လိုက်ဒါပေမဲ့အနောက်ဥရောပဆိုတော့စစ်ကောင်စီဘယ်လိုမှချိတ်လို့မရဘူး။ဒါကျွန်တော်ပြည်သူလူထုရဲ့အားသာချက်ပဲ။ဗါလဲ Starlink ဒီဥရောပကဘက်ကဖြစ်နေတဲ့အခါကျတော့နော်အကြမ်းဖက်စစ်ကောင်စီကတော့ချိတ်လို့မရတာတော့ကျင်းတည်တယ်။အဲ့တော့ NUG အစိုးရကသွားချိတ်ပါ။ NUG အစိုးရကဒီအောင်သွားချိတ်လို့ရှိရင်မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီနဲ့ပေါင်းစားညာစားပြီးရိုက်နေတဲ့ MPD တွေပြုတ်ကြမယ်။ Telenor တွေပြုတ်ကြမယ်။အကုန်ပြုတ်ကြမယ်။မတုံးတော့ဘူးလေ။ဒီကပဲတုံ့တော့မှာပေါ့ NUG ကနေပေါ်မှာလာတဲ့ဒီ set ဒီရာတွေပဲ NUG အစိုးရအနေနဲ့တနိုင်ငံလုံးအစိုးရအနေနဲ့တွားချိတ်လိုက်တွားချိတ်ပြီးတော့မှဒီလိုမျိုးတာချပေးလိုက်မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းနေတဲ့ internet တွေအားလုံးတစ်ခါလဲထမင်းငတ်သွားတယ်တစ်ခါလဲထမင်းငတ်ပြီးတစ်ခါလဲဂျောင်းစီဖြစ်သွားမယ်ဒါဆိုဒါနိုင်ငံရေးရလိုအပ်လာတာကမ္ဘာရေးရလည်းလိုအပ်လာတဲ့အပြင်နိုင်ငံရေးရလည်းလိုအပ်လာတဲ့အတွက်ကြောင့်ဒီ community လည်းနာမည်ရမယ်ဒီ Starlink ကုမ္ပဏီတွေလည်းနာမည်ရမယ်မြန်မာနိုင်ငံမှာရှိနေတဲ့မြန်မာပြည်သူပြည်သားတွေစင်ရဲမွေးတည်တဲ့သူတွေအားလုံးရဲ့ဘဝတွေကိုကျွန်တော်တို့ကဲတင်နိုင်ပါတယ်ဒီကုမ္ပဏီရဲ့မှတ်တမ်းအားလည်းတမိုင်းကြောင့်လည်းလှသွားမယ်အဲ့တော့ကုမ္ပဏီအတွက်လည်းကောင်းတယ် NUG အစိုးရအတွက်လည်းကောင်းတယ်ကျွန်တော်တို့ပြည်သူလူထုအတွက်လည်းကောင်းတာဖြစ်တဲ့အတွက်ကြောင့်ဒီကုမ္ပဏီနဲ့တွားပြီးတော့မှကျွန်တော်တို့ NUG အစိုးရတာဝန်ရှိတဲ့သူတွေအားလုံးတွားချိတ်တဲ့နော်ဒီအချိန်မှာမက်ဆင်မာအောင်ကဘယ်ဘက်မှာတူးချွနေလို့ဘာတွေလုပ်တယ်ဆိုတော့ဒါပြောကြတာကြီးကောင်းပါတယ်အဲ့မဲ့ဘာအဓိကလိုအပ်တယ်လဲဆိုတဲ့အရာတွေကပို့ပြီးတော့တွားပြီးတော့မှ NUG အစိုးရမှရှိနေတဲ့လူတွေကိုပို့ပြီးအကြံပြုပါအဲ့ဒါပို့ကောင်းတယ်မဆင်မအောင်ရေဒီကိစ္စလေးတွေတော့လုပ်ပြီးလို့ရမလားနော်နှီးဆက်တဲ့သူတွေတွားပြီးသတင်းပို့ကြပါဒီဟာလေးတွေပြောတွားပြီးရှောက်ကြည့်ပါအောင်ဒီကုမ္ပဏီနဲ့ချိန်ဆက်လို့ရမလား NUG မှာပညာတတ်တွေအများကြီးပါပဲနော်ဒီကိစ္စတွေဆွေးနွေးလို့ရမယ်လို့ထင်တယ်နော်ဆွေးနွေးလို့ရမှာပါအဲ့ဒီကိစ္စတွေတွားပြီးပြောတင်ပါတယ်နော်အဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့တွေကဒီကိစ္စလေးတွေလည်းเนาะဒီ online ဘိုင်းဆိုင်ရာကိစ္စတွေအကြံဖတ်မှုတွေလည်းပါတယ်เนาะလက်နက်နဲ့လည်းအကြံဖတ်ခံရတာတွေလည်းပါတယ်လို့ online ဘိုင်းဆိုင်ရာမှာလည်းအကြံဖတ်မှုတွေလည်းပါတယ်เนาะအဲ့လိုမျိုးကျွန်တော်တို့ဒီကလိုကိစ္စရာစား live ပြီးတော့မှဖြည့်ရှင်းနိုင်လို့ရှိရင်အကြံဖတ်စစ်ကောင်စီဘက်ကနေပြီးတော့မှလင်းရင်ဗနဇင်းနဲ့ကရားပြည်နယ်ကိုလာစော်တယ်ဆိုတော့ကအောက်မှာ live လွှင့်ထားမှာတခါတည်းတကဘာလုံးမှရှိနေတာတကဘာလုံးအကုတ်ဝိုင်းကြည့်ကြမှာ
အကြမ်းမဆစ်ကောင်စီလင်းပနစင်းသုံးတယ်လေဘလို့လို့ရှိတယ်လေနောက်အကြမ်းမဆစ်ကောင်စီတွေဘလို့မျိုးပြည်သူလူထုပေါ်မှာရုပ်မာတယ်လေပတ်ဆက်တယ်လေဆိုတာတကပါလုံးကတိုင်းရိုက်လိုက်ကြည့်ခွင့်ရမှာအဲ့မှာပြီးပြီအဲ့ဒါသူကအင်တာနက်ကအယမ်းမြန်တယ်စပီးကလည်းအယမ်းမြန်တယ်သူကဒီຢာကလေနော်အဲ့တော့90ကနေ150ဒီလောက်ကိုသူကသွားနေတဲ့ခါကျတော့တောက်လျှောက်တောက်လျှောက်အင်တာနက်လိုင်းနဲ့တောက်လျှောက်သွားနေတယ်အဓိကအဲ့ဒါပဲအကြမ်းမဆစ်ကောင်စီတွေကသူတို့ဘလို့ရုပ်မာမလဲဆိုတာကိုအစိုးရကတူလို့ကသူတို့ရုံမှာမဟောစနစ်တကျစဉ်းစားပြီးသားစဉ်းစားပြီးသားနောက်ဆုံးအကြမ်းစစ်ကောင်စီတွေကအယူကွက်နင်းသေးတယ်ဒီကုမ္ပဏီကိုသူတို့ကအရင်စုံစမ်းသေးတာဒီကုမ္ပဏီကိုသူတို့ကအရင်စုံစမ်းသေးတာဒီကုမ္ပဏီကလက်မခံဘူးဒီကုမ္ပဏီကသူတို့လက်မခံဘူးလက်မခံဘူးအကြမ်းစစ်ကောင်စီတွေတချို့တွေညောင်များစွာမွေးထုတ်ပြီးဒီကုမ္ပဏီနဲ့တွားချိတ်ကြတယ်ဒါပေမဲ့မအောင်မြင်ပါဘူးသူတို့ဒီကုမ္ပဏီလက်မခံဘူးအန်ယူဂျီအစိုးရအနေနဲ့တွား try ကြည့်ပါစူးစမ်းကြည့်ပါဖောက်ထွက်ကြည့်ပါနော်တော့ဖောက်ထွက်ကြည့်ပါအဲ့ဒါမျိုးလေးအရန်အရေးကြီးပါအဲ့တော့အကြမ်းမဆစ်ကောင်စီနဲ့ပေါင်းစားနေတဲ့ဖုန်းလိုင်းတွေအားလုံးကခွက်ပြောက်သွားလိမ့်မယ်ထမင်းခွက်စားစရာတော့မရှိဘူးဖြစ်သွားလိမ့်မယ်ကျွန်တော်တို့ကပြည်သူလူထုရဲ့ဘဝကိုအညွတ်ချိုးတဲ့ကောင်တွေအညွတ်ချိုးတဲ့ကောင်တွေကိုဘာလို့ရမှာလဲပြန်အညွတ်ချိုးရမယ်နော်ပြည်သူလူထုကိုတတ်ဖြတ်နေတဲ့သူတွေပြည်သူလူရဲ့ဘဝတွေကိုမူခရဖြစ်အောင်လုပ်နေတဲ့သူတွေအညွတ်ချိုးနေတဲ့လူတွေဘာလို့ရမှာလဲပြန်ပြီးအညွတ်ပြန်ချိုးရမှာပြန်ပြီးကင်တွယ်ရမယ်လောက်ပြရမယ်အဲ့တော့အန်ယူဂျီအစိုးရအနေနဲ့ဒီဟာနဲ့ဒီကုမ္ပဏီနဲ့တွားချိတ်ဆက်ကြည့်ပါဆက်နားထောင်ကြည့်ရကျွန်တော်တို့လောလောဆယ်မှာတော့ကျွန်တော်တို့ကဒီအမေရိကန်နဲ့ဥရောပဘက်အချမ်းပေါ့နော်အဲ့လိုနိုင်ငံတွေမှာပဲကျွန်တော်တို့ Starlink ကိုစမ်းသပ်ဆဲကာလာဖြစ်ပါတယ်နော်ဆိုတော့ကျွန်တော်တို့မြင်ရတဲ့အတိုင်းကျွန်တော်တို့ United States ဆိုပြီးတော့ရိုက်ပြီးတော့ရှာလိုက်မယ်ဆိုလို့ရှိရင်ကိုနေတဲ့ပြည်နယ်ကိုနေတဲ့မြို့ပေါ့နော်ဒီမှာရှာလို့ရတယ်ဆိုတော့အဲ့ထဲမှာကျွန်တော်တို့ရိုက်ထည့်ပြီးတော့ရှာလိုက်ရင်ကျွန်တော်တို့ order now ကိုနှိပ်ပြီးတော့ကျွန်တော်တို့ကိုယ့်ရဲ့လိပ်စာမှာ Starlink ဝန်ဆောင်မှုရတယ်ဆိုတာသိကြရင်ကျွန်တော်တို့ Starlink company ကို online ကနေကျွန်တော်တို့ order မှာပြီးတော့ကျွန်တော်တို့ဝယ်လို့ရပါတယ်နော်ဆိုတော့အမေရိကန်မှာရှိနေတဲ့လူတွေမှာလည်းလက်ရှိအခြေအနေမှာကျွန်တော်တို့ internet ပေါ်ကကျွန်တော်တို့ဈေးနှုန်းတွေအများဆုံးလို့ YouTube မှာလည်းဈေးနှုန်းတွေကြည့်လို့ရပါတယ်အဲခဏနေကျွန်တော်နိုင်ငံခြားမှာရှိနေတဲ့ video ပြီးွားရင်ကျွန်တော်တို့ video နဲ့တူတူပါဝင်တဲ့ကျွန်တော်တို့ထဲမှာပါတဲ့ကျွန်တော်တို့ link တွေကနေကျွန်တော်တို့နှိပ်ပြီးတော့သိချင်တာကိုကျွန်တော်တို့ဝင်ပြီးတော့ကြည့်လို့ရပါတယ်နော်ဆိုတော့ကြည့်လိုက်ရဆိုတော့ you know ခုနကကျွန်တော်ပြောနေတဲ့ဈေးနှုန်းပေါ့နော်ဈေးနှုန်းအကျဆက်ပြောမှာဆိုရင်ကျွန်တော်တို့ကလောလောဆယ်မှာဒီ Starlink ရဲ့ကျွန်တော်တို့ကနဦးတက်စင်ကားကကျွန်တော်တို့ဒေါ်လာ600လောက်ရှိပါတယ်နော်ဆိုတော့ဒေါ်လာ600ရှိတယ်လာစင်ဈေးကတော့ကျွန်တော်တို့19ဒေါ်လာဖြစ်ပါတယ်နော်ဆိုတော့ဈေးတအားကြီးတယ်ပေါ့နော်ကောင်းတဲ့တအားကောင်းတာဆိုတော့ဈေးတအားကြီးတယ်ညီမနိုင်ငံကိုရောက်လာလို့ရှိရင်အဲ့ဒီဈေးနှုန်းနဲ့မဟုတ်ဖို့တော့ကျွန်တော်တို့ညှော်လင့်တာပေါ့နော်ဆိုတော့ဆက်ကြည့်လိုက်ရအောင်ဆိုတော့တို့ Starlink ရဲ့ကျွန်တော်တို့ quota charge တစ်ခုကပါလဲဆိုကျွန်တော်တို့ကငဲတဲ့ခစ်တွေတုန်းကကျွန်တော်တို့သုံးခဲ့တယ်ကျွန်တော်တို့ SkyNet MPS တို့ကျွန်တော်တို့ IP Star တို့ကျွန်တော်တို့ဒီကျွန်တော်တို့တိုးကြောင်ကလေးကဂျိုရုစခန်းမှာထိုင်ထားတယ်ကျွန်တော် IP Starကျိုးတို့နီးပညာတို့ကျွန်တော်တို့ဒီ VSET နီးပညာတို့လိုမျိုးကျွန်တော်တို့အရန်နှေးပြီးတော့ကျွန်တော် ping ကိုကျွန်တော်တို့600တွေ900တွေနဲ့သုံးရတဲ့ပုံစံမျိုးပေါ့နော် ping လည်းအရန်များတယ်နှေးလည်းအရန်နှေးတယ်အဲ့လိုမျိုးမဟုတ်ဖဲနဲ့သူကဘာလဲဆိုရင် ping နဲ့နည်းမယ် ping လည်းအရန်မြန်မယ်နော်ဆိုတော့ဒီမှာဆိုကျွန်တော်တို့ကြည့်လိုက်ကြရအောင်ဒီမှာဆိုကျွန်တော်တို့က50 megabit per second ကနေ150 megabit per second အတွင်းမှာspeed ရမယ်ပြီးရင်ကျွန်တော်တို့ ping ကကျွန်တော်တို့20ကနေ40လောက်ပဲရှိမယ်ဆိုတော့ ping နေတဲ့အတွက်ကျွန်တော်တို့ကဒီဟာ game ဆော့တဲ့လူတွေပါတယ်အတွက်ဆိုကျွန်တော် online game တွေပါတယ်မှာကျွန်တော်တို့ပို့ပြီးတော့ online game တွေပါတယ်ကျွန်တော်တို့ဆော့လို့ရမယ်မှာဖြစ်ပါတယ်เนาะဆိုတော့ကျွန်တော်ဂျိုဒူ internet နဲ့ online game ဆော့ဖို့ဆိုတော့ကျွန်တော်တို့အရင်တော့ကညှော်မှန်းလို့တော့မရတဲ့ဟိုဖြစ်ဟိုဘာလို့ဖြစ်နိုင်ခြင်းမရှိတဲ့အရာဖြစ်ပါတယ်เนาะဆိုတော့အခုကလည်း Starlink ကကျွန်တော်တို့ရဲ့အသက်တွေကိုမြို့ပြနဲ့ဝေးတယ်ကျွန်တော်တို့တောရွာတွေမှာဒီ fiber internet တွေပါလေမရနိုင်တဲ့အခြေအနေမျိုးတွေမှာကျွန်တော်တို့ကဒီ fiber internet နီးနီးမြန်နဲ့အမြန်နှုံးနဲ့
ကျွန်တော်တို့ internet ကိုတုံးလို့ရမှာဖြစ်ပါတယ်เนาะဆိုတော့ဆက်ကြည့်လိုက်ရအောင်ကျွန်တော်တို့ခုနပြောတဲ့ကျွန်တော်တို့ကနေဦးတက်စင်ကဒေါ်လာ600နဲ့ order မှာလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရှေ့ကိုရောက်လာမယ် Starlink kit ထဲမှာကျွန်တော်တို့ပါမယ့်ပစ္စည်းတွေကကျွန်တော်တို့က Starlink ဂျိုဒူဘန်ပါမယ်ပြီးရင်ကျွန်တော်တို့ Starlink ရဲ့ကျွန်တော်တို့ router ပါမယ်ပြီးရင်ကျွန်တော်တို့ Starlink ရဲ့ဘန်ကိုထားဖို့ကျွန်တော်တို့ tripod ကလေးပါမယ်ပြီးရင်ကျွန်တော်တို့ဒီအင်ကောင်မိုးပေါ်မှာရှိတဲ့ကျွန်တော်တို့ Starlink ဘန်နဲ့ router နဲ့ချိတ်ဖို့အတွက်ကျွန်တော်တို့ power over ethernet injector ပေါ့နော် adapter အသုံးပါမယ်နော်ဆိုတော့ဒီကကျွန်တော်တို့ပါဝင်မဲ့ပစ္စည်းတွေဖြစ်ပါတယ်နော်ဆိုတော့ဆက်ကြည့်လိုက်ရဆိုတော့ကျွန်တော်တို့သူတို့ပြောထားတဲ့အတိုင်းပဲကျွန်တော်တို့ latency နည်းတယ်ပေါ့နော် ping အရင်နည်းတယ် ping အရင်နည်းတဲ့အတဲ့အတွက်ကျွန်တော်တို့ video call တွေ online gaming တွေကျွန်တော်တို့ short လို့ရမှာ call လို့ရမှာဖြစ်ပါတယ်နော်ဆိုတော့ဆက်ကြည့်လိုက်ရ video call တွေ call လို့ရမယ်ဆိုတော့အဲ့ဒီမှာဒီကတော့ကျွန်တော်တို့ကအကြမ်းစစ်ကောင်စီတွေကဟိုမှလာပြီးတော့မှတောင်းကြနေတဲ့ဟာကိုတိုက်ရိုက်ကပ္ပမီဒီယာကြီးတွေနဲ့ချိတ်ဆက်ပြီးတော့မှတခါတည်းပြုတ်ပြလို့ရတယ်။ကဲကျမတို့ရဲ့မြို့မှာဒီလိုလာတတ်တာဗျာဒီလိုလာချတာဗျာဒီလိုဖဲ့တာဗျာဘလောက်တိပြုတ်လွန်းနေဘလောက်တိမတရားမှုရှိလဲဆိုတခါတည်းအချိန်နဲ့တပြေးညီနဲ့ကပ္ပကြီးကိုချပြဖို့လိုအပ်ပါတယ်။အဲ့ဒါဆိုလို့ရှိရင်ပို့ပြီးတော့မှထိရောက်မှဖြစ်ပါတယ်နော်။အဲ့တော့အချိန်နဲ့တပြေးညီပေါ့ကျမတို့ရဲ့ချင်းပြည်နယ်ကိုဗျာဒီမှာကြည့်ပါဦးအဲကျွန်တော်တို့ရဲ့ချင်းပြည်နယ်ကိုဒီလိုမျိုးလာကလာဒီလိုလှုပ်တာနော်တခါလေကမာကြီးကိုတိုင်ရိုက်ချပြလို့ရတယ်။သူကကြားထဲမှာဘာမှမရှိတော့ဂျိုရူးတိုင်ရိုက်ဆိုတော့လေတကဘာလုံးဝင်ကြည့်ကြမှာအဲ့ဒီ live တွေကိုအဲ့လိုမျိုးဟိုနိုင်ငံကြီးကဟောအကုန်လုံးဂျားတွေကဂျားခန့်နေတယ်အကုန်လုံးကဖြောက်နေတာပဲ။အဲ့တော့အရန်ကိုတကဘာလုံးကလည်းလှင်းလင်းမြန်မြန်နဲ့ဒါတွေကိုတိလိုက်မယ်နော်။ဒီကိစ္စနဲ့ပတ်သက်ပြီးတော့မှလည်းဒါယူကရိန်းနဲ့ပတ်သက်ပြီးယူကရိန်းမှလည်းဒီကနည်းနည်းလေးပြောထားတာရှိတယ်ဒါပေမဲ့အဲ့ဒီဘက်ကိစ္စဆိုတာတည်းမြန်မာနိုင်ငံဘက်ကိုပို့ပြီးတော့မှဖြစ်စေချင်လို့ဒီအရာလေးကိုကျွန်တော်ပြန်ရှာပြီးတော့ပြန်လုပ်တာရှိတယ်ဒီအကြောင်းနဲ့ပတ်သက်ပြီးပြောထားတာရှိတယ်မြန်မာပြည်သူလူထုကနည်းနည်းလေးအာရုံစူးစမ်းမှုနည်းနည်းနေထားတာရှိတယ်ဒီ review တွေကိုကြိုရှင်းထားတာမြန်မာနိုင်ငံမှာပညာရှင်တွေအရင်ကြိုရှင်းထားတာတွေရှိတယ် online ပညာရှင်တွေပေါ့နော်ဒီ internet line ဆိုင်ရာမှာတွားတဲ့ ID ပညာရှင်တွေသူတို့ဖြည့်ရှင်းထားတာကိုရှိတယ်ဒါပေမဲ့ပြည်သူကနည်းနည်းအကျေတဝင့်နားထောင်မှုအတွက်ကနည်းနည်းလေးနေထားတာအဲ့တော့ NUG ကတောင်းဆိုရမယ်ဒါကြောင့်ကြည်သား NUG ကအဲ့ဒါတောင်းဆိုလိုက်လို့ရှိရင်တော့ဒီ Starlink ကိုလက်ရှိသုံးနေတဲ့ American တို့ Europe တို့ဘက်ကလက်ရှိ Starlink ကိုသုံးနေတဲ့လူတွေရဲ့ review ပေါ့နော်ဒီဟာကိုဘယ်လောက်ကောင်းလဲဒီ Starlink ကိုသုံးခြင်းအပြင်ဘယ်လောက်ထိ American မှာကိုမိတ်ဆွေတွေရှိမယ် American မှာကိုမိတ်ဆွေတွေရှိမယ်USA မှာကိုမိတ်ဆွေတွေရှိမယ်ဥရောပမှာကိုမိတ်ဆွေတွေရှိမယ်သူတို့ကိုလှမ်းမှပြီးဝယ်ခိုင်းကြည့်ပါအခုညီတောင်းကြည့်ပါဒါကို NUG အစိုးရနဲ့လည်းပူးပေါင်းပေါ့ဒီကိစ္စတွေလို့လို့ရှိရင်ကျွန်တော်တို့အားလုံးဘယ်လိုပါဝင်ကြမလဲဘာတွေလုပ်ကြမလဲနောက် NUG အစိုးရလည်းတခြားဘာအစီအစဉ်တွေရှိလဲဆိုတော့ကျွန်တော်တို့လည်းပြောလို့တော့မရအောင်ဒါပေမဲ့ဒါကတော့လက်ရှိတွေးတဲ့အဟောင်းကိုပဲကျွန်တော်တို့ကဒါပြောပြခြင်းဖြစ်ပါတယ်နော်စိတ်ကျဉ်းနှက်မှုရလဲဆိုတာကိုရေးထားတဲ့ဟာတွေဖြစ်ပါတယ်နော်ဆိုတော့အရန်ကောင်းနေပေါ့နော်ဒါပြင်ကျွန်တော်တို့ဒီအားတော့ကျွန်တော်တို့ဒီပေါ့နော်ညဘက်မှာကိုယ်အိမ်ခံမိုးပေါ်မှာ Starlink ရဲ့ဘန်းလေးရာကျွန်တော်တို့အဲ့လိုအလွတ်တန်းသတင်းထောက်သမားတွေမြန်မာနိုင်ငံမှာအများကြီးပဲဒီလိုမျိုးတစ်လုံးကအလွတ်တန်းသတင်းထောက်သမားရဲ့လက်ထက်ကိုရောက်သွားလို့ရှိရင်အဲ့ဒါအယံမိုက်တဲ့ live တွေကြည့်ရမှာဒီလို speed out ဆိုတာဒါမျိုးပြောနေရတာတကယ် live တွေကြည့်ရမှာတကယ် live တွေအစ်စ်ကြီးတွေကြည့်ရတော့ဘလောက်ထိကြွားမှာတဲ့မလားအစ်စ်ကြီးတွေမြင်ရမှာလေတကယ် real life ကြီးတွေမြင်ရမှာလေအဲ့လိုမျိုးကြီးတွေပေါ့အဲ့တော့မြန်မာနိုင်ငံမှာအလွတ်တန်းသတင်းထောက်သမားတွေအများကြီးရှိတယ်သူတို့ရဲ့လက်ထဲသားတာဒီ Starlink ရောက်သွားကြည့်ပွဲရ EC ပဲနော်အလွတ်တန်းသတင်းထောက်သမားတွေဟိုကိုထောက်ပံ့ဖို့လဲလိုအပ်တယ်နော်သူတို့ရဲ့လက်ထဲဟိုဒါထည့်ပေးလိုက်တခါလေတရားပြည်နဲ့အချိန်ကြီးအချိန်နဲ့တမကြီးဒိန်းဆိုတည်ရမှာဟာကောင်းမကောင်းတကဘာလုံးတည်ရမှာဂျူရီကိုသူကတိုက်ရိုက်သွားတာလေထည့်ရသွားတယ်စနစ်နဲ့သွားတာဆိုတော့အဲတော့မြန်မာနိုင်ငံအဲတော့ဒီအရာကဘာမှဖောက်ထွက်လို့မရအကြမ်းဖက်စစ်ကောင်စီကိုဖြိုခွဲခြင်းနဲ့ဆိုလို့ရှိရင်တော့ဒီနည်းလေးအဲဒီပုံစံတိုင်းလေးလဲဖိုင်းကြည့်ကြပါဦးလို့နော်ဟုတ်ကောင်းငင်ကိုမြင်နေရတဲ့ပုံစံပေါ့နော်ကောင်းငင်ကဂျိုရူးတစ်ခုခုကိုကျွန်တော်လှမ်းဖမ်းထားတဲ့ပုံစံပေါ့ဒါကျွန်တော်တို့ဒါသူတို့ရဲ့ကြော်ညာပေါ့နော်ဆိုတော့
rural and remote community တွေအတွက် ID ဖြစ်တယ်ဆိုတော့ကျွန်တော်ကပါလဲဆိုတော့တောရွာတွေပေါ့နော်ဒီခုနပြောတဲ့ကျွန်တော်တို့ fiber ကျိုးမရှိတဲ့နေရာတွေအဲဟိုဟိုပေါ့နော် fiber internet မရနိုင်တဲ့နေရာတွေရှိတယ်နော်ဆိုတော့အဲ့လိုနေရာတွေမှာကျွန်တော်တို့ဒီ Starlink ကကျွန်တော်တို့အကောင်းဆုံးအဖြေဖြစ်ပါတယ်နော်ကျွန်တော်တို့ခုနကပြောရသလိုပဲကျွန်တော် space age ပေါ့နော်ဒီ space age company ကနေကျွန်တော်တို့လို့လွတ်တင်နေเนาะကျွန်တော် space age company ကကျွန်တော်လွတ်တင်နေဂျိုရူတွေပေါ့မှာကျွန်တော်တို့အခြေခံပြီးတော့ဒီ starlink internet ကကျွန်တော်တို့ဝန်ဆောင်မှုပေးတာဖြစ်ပါတယ်เนาะဆိုတော့ starlink ဆိုတဲ့အတိုင်းကျွန်တော်တို့ space age ကလွတ်တင်ထားတဲ့ဂျိုရူတွေကကောင်းကင်မှာရှိတဲ့ကြယ်တွေလိုမျိုးပဲများပြားမယ်လို့တင်စားခေါ်ဝေါ်တာဖြစ်ပါတယ်နောက်ပိုင်းကျရင်ကျွန်တော်တို့အခု2021ဆိုကျွန်တော်တို့2050လောက်ကြရင်ကျွန်တော်တို့2050လောက်ကြရင်ကျွန်တော်တို့ဒီ Starlink ပေါ့နော်ဒီ Starlink လို့ခေါ်တဲ့အတိုင်းကျွန်တော်တို့ကောင်းကင်မှာရှိတဲ့ကြယ်တွေလိုမျိုးကျွန်တော်တို့ဒီ SpaceX ကလွှတ်တင်ထားတဲ့ဂျိုရုတွေကများပြားလွန်းတဲ့အတွက်ကျွန်တော်တို့ကမ္ဘာရဲ့ဘယ်နေရာပဲရောက်နေဒီပုံစံတိုင်းဆိုအကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းနေတဲ့ MPT တို့ MPT တို့เนาะတဘာပြောပြောအဲ့လိုပဲပြောမှာပေါ့နော်MPD တို့တယ်လီနော်တို့ကောင်းလေနောက်ပိုင်းကြာလို့ရှင်နောက်ပိုင်းခစ်တွေမှာထမင်းဆက်ခွက်တွေတော်တော်ပျောက်သွားမဲ့ခင်ရှိလောက်တယ်နော်ဟေးဒီ Starlink ဂျိုဒူ internet ဝန်ဆောင်မှုကိုရရှိနိုင်မယ်လို့မျှော်မှန်းထားတာလည်းဖြစ်ပါတယ်နော်ဆိုတော့ဒါတော့ကျွန်တော်တို့ပြီးပါပြီနော်ဒါတော့ကျွန်တော်တို့ Starlink ရဲ့ကျွန်တော်တို့ website ဖြစ်ပါတယ်နော်ဆိုတော့ကဲအဲ့တော့အသေးစိတ်တည်ချင်လို့ရှင်တို့ Starlink နော် Starlink website မှာတွတ်ကြည့်ပါ Starlink လို့ဆိုပြီးတော့မှရေးကြည့်ပါအဲ့တော့သူတို့ကတော့အဲ့ဒီမှာရေးထားတာဒေါ်လာ600နဲ့လစင်ကြီးကဒေါ်လာ96ဒေါ်လာတော့ရှိမယ်မြန်မာနိုင်ငံဆိုလို့ရှင်တို့မြန်မာနိုင်ငံအရောက်ဆိုလို့ရှင်တို့ဘယ်လောက်လဲတော့အဲဒါကျွန်တော်ပြောလို့မရသေးဘူးလေဒါပေမဲ့အဲ့ဒါကြီးကိုပြောချင်တာကတော့အန်ယူဂျီမှာရှိနေတဲ့တာဝန်ရှိတဲ့အစိုးရတွေကအခုဥရောပနဲ့ပတ်သက်ပြီးလမ်းကြောင်းပွင့်နေတဲ့အချိန်ဒီမှာဒါတွေကိုဦးစားပေးထည့်ပြီးတော့မှပြောကြည့်ကြပါအောင်လို့လမ်းကြောင်းဖောက်ကြည့်ကြပါအောင်လို့အကြံပြုတာပါ။နောက်ကျွန်တော်တို့ဒီလိုဒီထက်ကောင်းတဲ့အကြံစီတွေအတွေးခေါ်တွေလည်းအန်ယူဂျီအစိုးရမှာရှိမှာပဲလို့ယုံကြည်ပါတယ်။ဒါပေမဲ့ဒါလေးကတော့လက်တော်တော်တွေ့တဲ့ဟာလေးကိုကျွန်တော်တို့က sharing ပြန်လုပ်တာဖြစ်ပါတယ်။ဟိုအဲဆရာကြီးလောက်တာမဟုတ်ပါဘူး။ဒါတွေအားလုံးကဒီလိုတော့မြင်တယ်။ဒီလိုတော့ရှိတယ်။မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီကဘလို့အကြမ်းဖက်တယ်လဲသူရဲ့အကြံဖတ်မှုပုံစံတွေကဘယ်လိုမျိုးလဲလူအခွင့်အရေးတွေကိုလည်းချိုးပေါက်တဲ့ခါမှာလည်းလိမ်ပိုင်းဆိုင်ရာတွေဘယ်လောက်ထိကျွန်တော်တို့စော်ကားခံရတာရှိတယ်လဲနော်ဘာကြောင့်အကြံဖတ်စစ်ကောင်စီကလည်းအကြံဖတ်မှုကိုရွေးချယ်ရတာလဲပြီးလို့ရှိရင်အန်ယူဂျီအစိုးရအနေနဲ့ပထမနော်ဦးစားပေးပြီးလုပ်တဲ့အရာတွေအားလုံးကဒီအကြံဖတ်မှုတွေနဲ့ပတ်သက်ပြီးတော့မှဘာပဲဖြစ်ဖြစ်ဒါတိတိမိမိနဲ့တားဆီးနိုင်မှုအတော့ကိုကပ္ပနာမည်ကြီးကုမ္ပဏီအနေနဲ့အတူဒါအွန်လိုင်းဆိုလို့ရှိရင်လည်းဒါအကြံဖတ်မှုလုပ်ထားတာပိတ်ထားတာပဲအဲ့တော့အရာတွေအလုံးကိုပြည်သူတွေကတိုက်ရိုက်နော်ဖောက်ထွက်လို့ရအောင်ဘယ်လိုမျိုးလမ်းကြောင်းခင်းမလဲ။ဘာပဲဖြစ်ဖြစ်ပြာအကြမ်းဖက်စစ်ကောင်စီတွေရဲ့အုံနောက်နဲ့ကမ္ဘာကြီးမှာရှိနေတဲ့တက်သည့်တဲ့ဉာဏ်ပညာတွေနဲ့ပြည့်ဝတဲ့သူတွေရဲ့အုံနောက်နဲ့ဘယ်ဟာသွားရှင်းမလဲ။ဘယ်ဟာသွားရှင်းမလဲ။အကြမ်းဖက်စစ်ကောင်စီကယုံမာတာပဲ तू ကစဉ်းစားတတ်တာ။ तू ကပညာတက်မဟုတ်ဘူး။မှတ်ထားနော်။ဒီစစ်ကောင်စီတစ်ဖွဲ့လုံးကပညာမတက်ဘူး။အဲ့ဒါဇွတ်အထင်ကြီးမိနေတဲ့စစ်ကောင်စီတစ်ဖွဲ့လုံးကပညာမတက်ဘူး။ပညာလည်းမတက်ဘူး။သူတို့မှတက်တာတစ်ခုတော့ရှိတယ်။ဘလို့ရုပ်မာမလဲဘလို့ကောက်ကြရမလဲเนาะဘလို့ရုပ်မာရမလဲရုပ်မာတာတော့မှဘလို့ပတ်ပတ်ဆတ်ဆတ်ရဲရဲဆတ်ဆတ်ဘလို့ရုပ်မာရမလဲဆိုတာကိုပဲသူကတိတာဘလို့ပတ်ပတ်ဆတ်ဆတ်ရုပ်မာပြီးဘလို့မျိုးအကျမ်းဖတ်ရမလဲဆိုတဲ့ဤပညာတွေကိုအကျမ်းမစစ်ကောင်စီဘက်ကတိတယ်เนาะအဲ့ဒါပဲသူတို့ဘက်ကနေပြီးမှလောက်တာအဲ့တော့ကျွန်တော်တို့ပြည်သူလူထုကဘာကြောင့်အကျမ်းဖတ်တာလဲတကယ်ပြည်သူလူထုကဉာဏ်ပညာပုံမြင်နေတယ်လေပြည်သူကနိုင်ငံရေးဆိုလဲပြောတတ်တယ်စီးပွားရေးဆိုလဲပြောတတ်လာတယ်။နောက်လူမရေးဆိုလဲပြည်သူလူထုကထိတ်ပဲ။အဲ့တော့ဘတ်ပေါင်းစုံမှာပြည်သူလူထုကဘက်ကနဲ့ပြန်ပြောတတ်တယ်၊လှုပ်တတ်တယ်၊တော်တယ်တတ်တယ်၊တိလာတယ်၊တိကျွမ်းလာတယ်ခက်။မျက်စိပွင့်နားပွင့်လဲဖြစ်တယ်။ဒါတော့တော်တော်နောက်ကျနေသေးတယ်။အမြန်ဆုံးပွင့်ရမယ်၊အမြန်ဆုံးလင်းရမယ်။မြန်ပြည်သူလူထုကတူတက်ဖို့အတွက်လိုအပ်တယ်။အဲ့ဒါမျိုးအဲ့ဒါကြောင့်အချမ်းမတ်စစ်ကောင်စီကအဲ့လိုမျိုးလေးတွေအခုအချမ်းမတ်စစ်ကောင်စီကကျွန်တော်ပြောပြီးသားဒါခင်ဗျားတို့စိတ်မဆိုးနဲ့ကျွန်တော်တို့အင်မတန်ကြံ့ညစ်တတ်ပါတယ်ဆိုတော့ဆယ်လီတရုတ်ဆောင်တွေကိုအယောအဆားနဲ့ပြန်လွှတ်ထားတာအကြမ်းမတ်စစ်ကောင်စီကအယောအဆားတိတ်ကြိုက်တယ်အ
အချမ်းမစစ်ကောင်စီကပါလဲအယောအဆန်းတိတ်ကြိုက်တာအယောအဆန်းနဲ့သူပြန်လွတ်တာနော်ပြီးအဲ့ဒီအယောအဆန်းနဲ့ပဲလက်ပတ်ပြီးပြည်သူလူထုရဲ့နှလုံးသားကိုသူချွေပြလိမ့်မယ်ပြည်သူလူထုအကြိုက်ဆုံးသောတရုတ်ဆောင်တွေပြည်သူလူထု crazy ဖြစ်နေတဲ့တရုတ်ဆောင်တွေကိုသူလုံးမအဲ့ဒါလေးတွေနဲ့ချွေပြမယ်အဲ့ဒီလိုမျိုးချွေပြတဲ့အရာတွေပေါ်မှာပြည်သူလူထုကစိတ်ခံစားမှုတွေရောက်သွားမယ်လှည့်စားမယ်အဲ့တော့ပြည်သူလူထုကအဲ့လိုမျိုးဟာတွေတမအာရုံရောက်နေတဲ့ဘလို့မှမဖောက်ထွက်နိုင်အောင်သူတို့တွေကကြံစီမယ်ပြည်သူလူထုကိုသူတို့ကလည်းအချိန်နဲ့အမျှအသေးဆုံးကြည့်နေရနော်ပြည်သူလူထုရဲ့အားနည်းချက်တွေသူတို့ကစောင့်ကြည့်နေပြီးသားဘလို့မျိုးလောက်ရမလဲဘလို့ပြည့်ရမလဲသူတို့မှစတမ်းမိုင်းစောင့်ခိုင်းတာနော်သူတို့ကလည်းအချိန်ပြည့်ကိုဘလို့ရုံးမှမလဲဆိုတော့စောင့်ကြည့်ပြီးသားနော်အဲ့တော့ကျွန်တော်တို့ကနောက်ပိုင်းမှာကြတော့လေကိုရွေးချယ်ထားတဲ့အစိုးရကိုဘလို့ကျွန်တော်တို့ဘလို့အကြံဉာဏ်ကောင်းလေးတွေဝိုင်းပေးကြမလဲကိုရွေးချယ်တဲ့အစိုးရကိုနော်ကိုတွေလေးလာလို့ရတဲ့ဟာတွေပြီးကိုတွေရွေးချယ်ထားတဲ့အစိုးရကိုချပြကိုတွေရွေးချယ်ထားတဲ့ပြည်သူလူထုအတိုင်းအဝိုင်းကိုချပြဒါလေးတွေကတော့ဖြစ်တင်တယ်ဒီကိစ္စလေးတော့ဖြစ်တင်တယ်ဆိုတော့အားလုံးဝိုင်းပါဝင်လိုက်လို့ရှိရင်တော့ပိုကောင်းတော့ပေါ့နော်ဟုတ်ပြီလားအဲ့တော့ဒီကုမ္ပဏီနဲ့နော်ဘာဖြစ်ဖြစ်သွားပြီးတော့မှအန်ယူဂျီမှာရှိနေတဲ့တာဝန်ရှိတဲ့ဆရာသမားတွေနော်မိဘလိုမျိုးအစိုးရကောင်းနေတွားပြီးတွေ့တက်ပါတယ်လို့အကြံပြုလိုက်ပါတယ်နော်အဲဖြစ်နိုင်ကြီးမဖြစ်နိုင်ကြီးကတော့ကျွန်တော်တို့တော့ဒါမှပြောတတ်ဘူးဒါပေမဲ့ try ကြည့်ပါလို့အန်ယူဂျီအစိုးရကိုအကြံပြုလိုက်ပါတယ်ဒီနေ့ social media နဲ့ပတ်သက်ပြီးတော့မှတက်လာတဲ့သတင်းတွေအားလုံးကို speed up ကျွန်တော်တို့ဒါသတင်းခြုံပြောပေးမှဖြစ်ပါတယ်အကြံမစစ်ကောင်စီစစ်တပ်ရဲ့အတွင်းမှာဒီစစ်အမျိုးသမီးများကိုဝင်ဖျက်ချခိုင်းတဲ့တဲ့တွင်ဒီနေ့လူမှုကွန်ရက်ပေါ်မှာတက်လာတာတွေတွေ့ပါတယ်။နောက်ပြည်ထစာတပွဲငွေကြီးပီပီဆက်ဆန့်ခံရပါတယ်။ရှေ့တန်းထွက်နေတဲ့စစ်သားတွေရဲ့ဇနီးတွေနောက်တန်းမှာမရင်းကျင့်ခံရပါတယ်။လူမှုရေးဖောက်ပံ့မှုတွေကလည်းအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့စစ်တပ်ထဲမှာအင်မတန်များပြားလာတယ်ဆိုပြီးတော့မှဒီနေ့လူမှုကွန်ရက်ပေါ်မှာတက်လာပါတယ်ခင်ဗျာ။ဒီနေ့မလ18ရက်နေ့မှာညအိမ်မှာအကြမ်းစစ်မိတ်ဒစာနဲ့တမုတ်တီညာတပိတ်ကိုပြန်လည်ပြီးတော့မှပြုလုပ်ပါပြီ။ညာမျိုးနဲ့အခြေခံပညာအထွေထွေကော်မတီနဲ့ပြည်သူလူထုတို့ကပူးပေါင်းပြီးတော့မှယနေ့မတ်လ18ရက်နေ့မှာအကြမ်းမဲ့စစ်မိတ်ဆာကိုတမုံတီးပြီးတော့မှမောင်းထုတ်တဲ့ညာတပိတ်ကိုပြုလုပ်ပါတယ်ခင်ဗျာ။စားလင်းကြီးဒေတာမှာအကြမ်းမဲ့စစ်ကောင်စီကိုဆန္ဒပြတဲ့တပိတ်တွေကဆက်လက်ပြီးတော့မှဒီနေ့အောင်မြင်ခဲ့သလိုလောင်းလုံးမျိုးနဲ့မှလည်းအကြမ်းမဲ့စစ်အာဏာရှင်စန့်ကျင်ညာတပိတ်တွေဆက်လက်ပြုလုပ်ပါတယ်။မြန်မာနိုင်ငံတဝန်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တိရတလောက်ကတော့ဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေ30နဲ့ရှိဦးတည်ဆုံပြီးတော့မှPDF 6ဦးကတော့တိုင်းပြည်အတွက်အသက်ပေးလူချဆုံးသွားတယ်လို့သိရပါတယ်ခင်ဗျာ။မုံရမှာအကြမ်းမစစ်အုပ်စုတတ်မှတ်ခဲ့တဲ့နိုင်ငံတော်အလံကိုမီးရှို့ပြီးတော့မှညာတပိတ်ကိုဒီနေ့ညအချိန်မှာဆင်နွှဲပါတယ်။ပြည်ကြီးတခုမှာဆရာတော်ကိုယ်တိုင်ဦးဆောင်ပြီးတော့မှပြည်ကြီးတခုညာတပိတ်ကိုပြုလုပ်ပါတယ်ခင်ဗျာ။တရားမွဲအကြမ်းမစစ်အာဏာရှင်ကိုမျိုးဖြုတ်ကြရင်ပြည်သူကိုအင်းစိန်ထောင်အချင်းအတွင်မှာနိုင်ငံအချင်းသားတွေကတိုက်တွန်းလိုက်ပါတယ်။ကဲ။ဒီစစ်အာဏာရှင်ကိုအမျိုးဖြုတ်ဖို့အတွက်ကနော်ဒါထောင်ထဲမှာရှိနေတဲ့လူတွေကိုယ်တိုင်ကထောင်ထဲမှာရှိတဲ့လူတော်မှမရရတဲ့နီးလန်းနဲ့ဖောက်ထွက်ပြီးတော့မှပြည်သူလူထုကို message ပေးနိုင်နေနဲ့ခေရောက်နေပါပြီ။မန္တလေးမှာရှိနေတဲ့တန်ခါသမကတပိတ်စစ်ကြောင်ဆရာတော်ကိုယ်တိုင်လည်းအကြမ်းမဲ့စစ်ကောင်စီကိုတော်လှန်ဖို့အတွက်ယနေ့ညမှာညတပိတ်ပြုလုပ်ပါတယ်။ရင်းမပင်မှာကေတင်ရှင်လည်းမရှိဘူးဒုကျွေးရတပိတ်စစ်ကြောင်ကြီးတဲ့ဆန္ဒပြမှုတွေအောင်မြင်ခဲ့ပါတယ်ခင်ဗျာ။ရှမ်းကယားအဆက်ဆောင်ကန်းကျွေးရအနီးမှာစစ်ကောင်စီဘက်မှအရာရှိများအပါအဝင်15ဦးတေဆုံးပါတယ်။လက်နက်ကင်းတွေလည်းတိတ်ဆဲထားမိထားပါပြီခင်ဗျာ။စေအနာရှင်စံကြည်ရင်းနဲ့ကလေးမျိုးအချင်းနောက်အတွင်းမတရားတပ်ဖြတ်ခဲ့တဲ့သူတွေအတွက်အနဲ့ရောက်များဝစ်ဆင်ပြီးတော့မှဒီနေ့ဆန္ဒပြခဲ့ကြပါရခင်ဗျာစေအနာရှင်ချင်းမုံရင်ကိုကလေးမျိုးအချင်းထောင်အတွင်းမတရားတပ်ဖြတ်ခံရတဲ့သူတွေအတွက်အနဲ့ရောက်အင်ကြီးတွေကိုဆန္ဒပြဝစ်ဆင်ပြီးတော့မှဆန္ဒပြခဲ့ပါတယ်အကြမ်းစစ်ကောင်စီကအင်အားအလုံးအရင်းနဲ့ထိုးစစ်ဆင်မှုတွေကြောင့်ဌာနချုပ်စခန်းကို CDF ကံပတ်လက်ယာယီစွန့်ခွာလိုက်ရပါတယ်အနည်းဝန်းချက်မှာကျေးရွာဆက်နွယ်ရွာခန့်ပြည်သူ3000ခန့်စစ်ပီးရှောင်နေရတယ်လို့သိရတယ်လို့ယခုအချိန်မှာစားနပ်ရိက္ခာတွေအရေးပေါ်လိုအပ်လက်ရှိနေပါတယ်ခင်ဗျာနမဲကျော်ကြီးမြင့်တိုင်းညာစင်းနဲ့ဈေးကြီးဘက်မှာဆိုင်ကန်းတွေကိုအကြမ်းမစစ်ကောင်စီဘက်ကချင်းချောက်ပြီးတော့မှဖေခိုင်းနေတယ်လို့သိရပါတယ်ခေဦးကလကူးလူးရွာနဲ့ရှားလွင်ရွာရှိပြည်သူပိုင်းနေအိမ်138လုံးကိုအကြမ်းမစစ်ကောင်စီဘက်ကမီးရှို့ဖျက်ဆီးသွားတယ်လို့သိရပါတယ်ခင်ဗျာနောင်ချိုခမာယာ135တိုင်းကို PDF ထိကဝင်တိုက်ပါတယ်။ညင်းမှုနဲ့မိုးကုတ်မှလည်းအကြမ်းစစ်ကောင်စီတပ်များဗိုင်းခွဲပစ်ခတ်တိုက်ခိုက်ခံရပြီးအရာရှိအပါဝင်အကြမ်းစစ်ကောင်စီဘက်ကစစ်သား11ဦးသေဆုံးသလိုမုံရမှာစစ်ကောင်စီတပ်ကိုလက်ပစ်ဘုံးဖြင့်ပစ်ခတ်တိုက်ခိုက်ခံရတယ်လို့သိရပါတယ်ခင်ဗျာ။ရ
ကျွန်တော်တို့စတာလင်းဆိုတာကတော့ကျွန်တော်တို့ဂျိုဒူအခြေခံအင်တာနက်ဝန်ဆိုတာကြီးကိုမှဘာသာကြီးလေးခုမှလူငယ်တွေကအကြမ်းဖက်စစ်ကောင်စီမိတ္တဆာမဲအောင်လိုင်းနှစ်ထုတ်ပွဲပြုလုပ်ပါတယ်ပခောက်ကူမျိုးမှာစစ်ကားအစီတရားခံချင်းပြည်နယ်ရောင်းနယ်မှာပေါင်းမျိုးနယ်ဘက်ကိုထွက်ခွာသွားတယ်လို့သိရပါတယ်ခင်ဗျာရှင်းပါပြမှာကြာဆုံးခဲ့တဲ့ PDF ရေဘော်တွေကိုရောင်းပါတော့တပိတ်ကော်မတီဝန်များနဲ့ပြည်သူများကခြေတက်အလေးပြုရတယ်ဒီနေ့ပြုလုပ်ခဲ့ကြပါတယ်ခင်ဗျာ မန္တလေးမှာစီရင်ဆရာဝန်ရဲ့နောက်ကျမ်းမာရေးဝန်ထမ်းများကိုခန္ဓာချင်းမပြုတ်ရဲ့တရားရပီဒီအက်များကိုစီးမကူတာပေးရတဲ့လူနာစင်းစစ်ကောင်စီပုံမှန်ပြပို့ရမယ်ဆိုတော့မှခေါ်ယူချင်းချောက်တာတွေလုပ်တယ်လို့သိရပါတယ်စီဒီအမ်ဘာမောကဆရာဝန်ကြီးစက်တုံးကိုစကေကူတာခွင့်ကိုအကြမ်းဖက်စစ်ကောင်စီတွေကလက်ရှိချိန်မှာပိတ်ပင်ထားတယ်လို့သိရပါတယ်ခင်ဗျာမဟုတ်ရမှာမြန်မာပြည်တစ်အတွက်တိုက်ပွဲဝင်
policy မတည်ငြိမ်မှုတွေအကြောင်းအတိအနဲ့ပျက်စီးခံရတယ်လို့မြန်မာတောင်သူနဲ့ကုန်သည်များထိခိုက်နေတာပါလေ COVID ကြောင့်နေဆက်ခိတ်များတရုတ်ပြန်ပိတ်ပါတယ်ပြောချင်တာကတရုတ်ကလည်းပပလေးမြန်မာနိုင်ငံမှာရှိနေတဲ့တောင်သူတွေကိုသူကလည်းတတ်တာနော်အကြမ်းစစ်ကောင်စီကရွာတွေမီးရှို့တယ်လို့ဒီတရုတ်ကလည်းဒီလိုမျိုးပပလေးနဲ့ပြန်တတ်တယ်အဲ့တော့အကြမ်းစစ်ကောင်စီကလက်နက်နဲ့ချင်းချောက်ပြီးတော့မှရွာတွေကိုမီးရှို့ပြီးတတ်တယ်လို့ဒီတရုတ်ကွန်မြူနစ်ကလည်းအဲ့ဒီနေဆက်တကားကိုပိတ်လိုက်ဖွင့်လိုက်ပိတ်လိုက်ဖွင့်လိုက်နေသူကလည်းပပလေးပြန်တတ်တာနော်မြန်မာတောင်သူတွေကအခုကဒီအတရုတ်ကွန်မြူနီရဲ့အကြမ်းဖက်မှုတွေကိုလည်းသူတို့ကခံစားရပြန်တယ်စစ်ကောင်စီရဲ့အကြမ်းဖက်မှုကတစ်မျိုးဒီတရုတ်ကွန်မြူနီရဲ့အဲ့လိုမျိုးငယ်ဆက်လမ်းတွေကိုပိတ်ပင်ပြီးတော့မှအကြမ်းဖက်ခံရတာလည်းတစ်မျိုးအဲ့တော့တောင်သူတွေသိရမလားဘယ်လောက်ထိမြန်မာနိုင်ငံမှာငရဲတွင်းရောက်နေလဲဆိုတာတိနော်အဲအဲ့လိုမျိုးကင်းပြည်နယ်မှာရှေ့ရအတွင်းမှာတိုက်ပွဲတွေဖြစ်တယ်လို့စစ်ကောင်စီဘက်မှာ25ဦးထက်မနည်းတေဆုံးပါတယ်ကင်းနီတပ်တွင်းမှာ6ဦးကြာဆုံးတယ်လို့သိရပါတယ်ခင်ဗျာဒီပင်းရင်နဲ့ချောင်းမှာတိုက်ပွဲတွေဖြစ်တယ်လို့စစ်ကောင်စီတပ်ဖွဲ့ဝင်17ဦးတေဆုံးပါတယ် PDF ပူးပေါင်းတပ်များဒီပင်းမြို့ပေါ်ဆိုင်းပြင်းရဲစခန်းကိုလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်တယ်လို့သိရပါတယ်ခင်ဗျာရဲစကြုံမျိုးနဲ့ရဲတပ်ဖွဲ့ရေးလဲကျွန်းစခန်းမှာရဲနယ်ထိန်တက်ချက်ဟိမ့်ထက်အသက်ခံရတယ်လို့မင်းကမှလည်းတိုက်ပွဲဖြစ်ပြီးပြူစောထိ9ဦးတေဆုံးတယ်လို့ PDF 2ဦးကြာဆုံးတယ်လို့သိရပါတယ်ခင်ဗျာယူဇနာပလာဇာရန်ကုန်မှာရှိနေတဲ့ယူဇနာပလာဇာမှာအတမပြည့်တဲ့မိန်းကလေးနဲ့တူအပေါဝင်ဆန္ဒပြလူငယ်လေးဦးဖမ်းခံရတယ်လို့သိရပါတယ်။ဘူဇွန်တောင်မှာလည်းအမျိုးသမီးတူဖမ်းခံရတယ်လို့သိရပါတယ်ခင်ဗျာ။ရုရှားကောက်ွယ်ရေးဒူးဝင်ကြီးအကြမ်းမစစ်ကောင်စီစစ်တပ်နှင့်အခမ်းအနားတက်ရောက်ရမတ်လ25ရက်နေ့မှ29ရက်နေ့ထိနေပြည်တော်လာမယ်ဆိုတဲ့သတင်းတွေကလည်းလူမှုကွန်ရက်ပေါ်မှာပြန့်နှံ့နေပါတယ်ခင်ဗျာ။ဒါတွေကတော့ဒီနေ့ပေါ့နော်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှသိရတဲ့သတင်းတွေဖြစ်ပါတယ်နော်။အဲ့တော့ကျွန်တော်တို့အခုချိန်မှာအခုချိန်မှာနိုင်ငံတကာနဲ့ပတ်သက်တဲ့သတင်းလေးတွေကိုကျွန်တော်အနေနဲ့ဒါအနှစ်ချုံလေးတွေပြောသွားမှာဖြစ်ပါတယ်။အမေရိကန်ငါးနိုင်ငံရဲ့ကောင်းကင်ကိုလာပိတ်ပေးပါတဲ့တောင်းပန်ပါတယ်တဲ့ယူသမရကယူကရိန်းသမရကပြောထားတာ။နော်ဒါကတော့ကမ္ဘာသတင်းလေးကြောင်းသွားပြီ။ဆန္ဒမြန်မာနိုင်ငံသတင်းလေးကိုကျွန်တော်ကစပီအောက်လုပ်ပေးတယ်။နော်ပထမပိုင်းမှာလည်းကျွန်တော်တို့နည်းနည်းဒီဟိုကျွန်တော်တို့ဒါနိုင်ငံကြီးနဲ့ပတ်သက်ပြီးအမေအဖေလေးတွေအကြမ်းမဆစ်ကောင်းစီနဲ့ပတ်သက်တဲ့အကြောင်းတရားတွေကျွန်တော်ပြောသွားသလိုပြီးလို့ရှိရင်တဲ့နေပြောတယ်အခုကတော့ကမ္ဘာသတင်းလေးတွေကျွန်တော်ထပ်ပြောမယ်အမေရိကန်ယူကရိန်းတပ်မတော်ဘာလို့ပြောလိုက်သလဲအခုချိန်မှာအမေရိကန်ငါနိုင်ငံရဲ့ကောင်းကင်ကိုလာပိတ်ပေးပါတောင်းပန်ပါတယ်ယူတပ်မတော်တဲ့အဲ့လိုမျိုးအဲ့တော့မြန်မာနိုင်ငံအတွက်လည်းတောင်းဆိုရမယ်နော် ICJ ကရုရှားကိုကျူးကျော်စစ်ကိုချက်ချင်းရပ်ဖို့အမိန့်ထုတ်တယ်လို့ပူတင်ကလည်းနားမထောင်ပါဘူးအဲ့ဒါကလက်ရှိဟိုဘက်မှာဖြစ်ပျက်နေတဲ့အခြေအနေတွေပါနော် ICJအဲ့တော့ကင်းနီပြည်နယ်ကိုစကစကလေချောင်းနေစစ်စစ်မှုတွေပြုလုပ်နေတယ်လို့သိရတယ်ကင်းနီပြည်နယ်အဲ့တော့ကင်းနီပြည်နယ်ကိုကျွန်တော်ပြည်သူလူထုအားလုံးကဘာပဲဖြစ်ဖြစ်အာရုံစိုက်ပြီးပါကတင်ပြီးပါနော်ကင်းနီပြည်နယ်ကိုဒီစစ်ကောင်စီတွေကလေချောင်းတိုက်ခတ်မှုတွေနဲ့ထိုးစစ်ဆင်ပါတယ်ပတ်ပတ်ဆက်ဆက်ကိုလုပ်နေပါတယ်အခုမြန်မာဘာမာမှာဒုတိယကမ္ဘာစစ်မြန်မာပြည်မှာပေါ့နော်ဒုတိယကမ္ဘာစစ်ကြီးလိုမျိုးဖြစ်နေပါတယ်အဲ့တော့ဗမာရိန်ဂျာအဖွဲ့ကနော်ဦးဆောင်တဲ့သူကဒီကင်းနီပြည်နယ် Air Strikes not ရှင်းပြထားပါတယ်နားထောင်ကြည့်ပါနော် like one or two a day like they do in Karen state but like two MiGs coming one after the other these Yak fighters it was one after the other Hind helicopter gunships Russian planes and then just barrage hundreds of rounds of 122 millimeter mortar just boom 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 ဒါလက်ရှိကင်းပြည်နယ်ရဲ့အခြေအနေဖြစ်ပါတယ်ပိုလန်နေတူအဖွဲ့ငင်းချိုင်းတပ်တွေယူကရိန်းကိုဒါ
လွတ်ချင်တယ်လို့ကျွန်တော်တို့သိရပါတယ်နောက်ပြီးမှအခြားနေတို့အဖွဲ့ဝင်တွေကငင်းချင်းပို့ဖို့အတွက်ငင်းဆုထားတာကိုလည်းတွေ့ရတယ်လို့ဒါပေမဲ့လက်နက်တွေဆက်ပြီးတော့မှထောက်ပံ့မယ်လို့သိရပါတယ်เนาะဒါကမ္ဘာသတင်းတွေဖြစ်ပါတယ်ငွေကြေးချိုးတဲ့အဆင်မပြေတဲ့အကျိုးဆက်တွေကိုဗလာဒီပါမူပူတင်စကန်ငွေကြေးချိုးတဲ့နေပြီနော်ပူတင်ကပါလေငွေကြေးချိုးတဲ့နေပါပြီသူကအဲ့လိုပဲနောက်ကျလို့ရှင်ဆင်းရဲသွားနိုင်မယ်ဒီအာဏာရှင်တွေကအဲ့တော့ပူတင်ကမာအာဏာလိုဘဝတွေလိုပဲဖြစ်နေပြီနော်ထိုင်နေတော့ငါအကောင်နဲ့ထားသွားမှအကျိုးတဲ့မာအာဏာတော့မြောက်ပေးလိုက်တယ်ထင်တယ်မာအာဏာချချချလှုပ်လှုပ်လှုပ်ပူတင်ချာလုံးလုံးလုံးကိုင်းကိုင်းကိုင်းအာခင်ဗျာကျုပ်တော်ကမြန်မာနိုင်ငံကိုဒီလိုဖိထားတာမြန်မာပြည်သူလူထုကိုကျုပ်တော်မှဒီလိုကိုင်းထားတာပူတင်ခင်ဗျာချာပြလုံးပြကျုပ်တို့ရှိတယ်ကျုပ်တို့ဘာဖြစ်တယ်ညာဖြစ်တယ်မင်းအောင်လိုင်းသိရမလားအိမ်ကအိမ်ကတော့မထွက်တော့ဘူးမြောက်ပင့်ပေးတာတော့အသေးလုံးတက်တယ်အိမ်မင်းအောင်လိုင်းဂျပူကအဲ့တော့ဂျပူရဲ့မြောက်ပင့်ပေးတဲ့တာပူတင်ကသွားဆော်တာအခုပူတင်ကပတ်စံဘာမှမရှိတော့ပြုံးကုန်းနေနောက်ယူကရိန်းစစ်အကျိုးနိုင်ငံတကာဆန့်ရှင်တွေကြောင့်ရုရှားကုမ္ပဏီတွေရုရှားပြည်သူတွေဟာဂတိပြတ်ဗန်ကျွေးတွေမဆက်နိုင်တဲ့အခြေအနေနဲ့ရုရှားပြည်သူတွေရုရှားကုမ္ပဏီတွေကအခုရင်ဆိုင်နေရပါတယ်နော်အဲ့လိုမျိုးပေါ့နော်ဒီပူတင်ရဲ့ဒီလိုမျိုးအတုံးမကျမှုတွေကြောင့်အခုဆိုလို့ရှိရင်ရုရှားနိုင်ငံမှာကုမ္ပဏီတွေတော်တော်များများကဒေဝါလီတွေခံနေအကျွေးတွေလည်းမဆက်နိုင်ဘူးအားလုံးကဒုက္ခအကြီးကျယ်ရောက်နေကြပါတယ်နော်ပြလို့ရှိရင်ဂတိကဝတ်တွေပြတ်လာတာတွေလည်းများလာပါပြီအဲ့တော့ရုရှားဟာလောလောဆယ်မှာဒေါ်လာ150ဘီလီယံအကျွေးကိုအချိန်မီဆက်ရပြတ်ကွက်နေပါတယ်နောက်ဝက်ဥရတက်သွားသလိုပဲတဖြည်းဖြည်းနဲ့ဒီကောင်လေးတီးကြက်ခံရပါတယ်နော်အဲ့တော့ပူတင်ရဲ့အခြေအနေကိုကျွန်တော်တို့ကသုံးသပ်မယ်ဆိုလို့ရှိရင်ပူတင်ဟာသူကဗီဒီယိုအနာသုံးတဲ့ပုံကိုအဖွဲတွေပဲဒါပေမဲ့ပူတင်ကအခုဆိုလို့ရှိရင်ဆန်ရှင်နဲ့ delay ကောက်ကွေခေါင်းထောင်လို့မရတဲ့အနေအထားကိုသူကရင်ဆိုင်နေရတယ်အဲ့တော့မအားလာလေပြည်သူလက်ထက်ကိုပြန်အဲ့မအပ်လို့ရှိရင်တော့ပြည်သူတော့မအားလာသူကတောက်လျှောက်ဒုက္ခအကြီးကြီးလာမှာအကြမ်းမဆက်ကောင်စီမရောလားပိုပြီးသူကြုံမှာမနေ့ကကုလသတင်းဌာနကထုတ်ပြန်ထားတဲ့သတင်းရှိပါတယ်မာလာနဲ့ပတ်သက်ပြီးမာလာလှုပ်ဆောင်နေတဲ့အရာတွေမှန်သမျှအားလုံးကိုရက်ဆိုင်မှုအတွက်ကိုတောင်းဆိုထားတယ်လို့သိရတယ်နော်အဲ့ဒါကဘာလဲဆိုလို့ရှိရင်မာလာနဲ့အဖွဲ့ကလူခွင့်ရင်ချိုးဖောက်မှုတွေရှိပါတယ်ဆေးရဇဝတ်မှုတွေအယက်သားပြည်သူတွေပေါ်မှာအကြီးကြီးလုံနေတယ်လို့သိရပါတယ်ပြည်သူတွေအိမ်တွေကိုဘုံကျဲတာတွေခေါင်းတွေကိုတဲ့တဲ့ပြစ်တတ်တာတွေလူလူကိုနှိပ်စက်ညှင်းပဲတာတွေလုပ်နေတယ်လို့ဒါသိရတယ်အဲ့တော့မနေ့တော့ကကုလသတင်းမှာလဲတရားဝင်အဲ့ဒါကိုထုတ်ပြန်သွားတာကိုသိရပါတယ်နော်ဘယ်လိုထုတ်ပြန်သွားလဲကြည့်လိုက် Multimedia files and open source information Myanmar's military has faced sustained resistance in the countryside from malicious airlines ကကုလသတင်းမှာထုတ်ပြန်ထားတဲ့သတင်း The UN claims more than 500 people have been killedover their perceived support of the army's rule. South Korean military since last year's emergency coup. It says many of the နောက်ဆုံးကျွန်တော်တို့စောင့်ကြည့်ပါပူတင်ယာရုပြုတ်ကျသွားပါလိမ့်မယ်နော်ပူတင်ယာရုပြုတ်ကျသွားပါလိမ့်မယ်ဒါဒီတိုင်းပဲကြည့်ပူတင်ပြုတ်ကျပြီဆိုမာအာလာလုံးဝပြုတ်ကျလိမ့်မယ်အော်တိုပဲအဲ့တော့ပူတင်နဲ့ဒီယူကရိန်းနဲ့ဒီပူတင်နဲ့စစ်ပွဲကဆန်ပြလို့နည်းနည်းဖြစ်နေတယ်အဲ့တော့ပူတင်ကမကြခင်ပြုတ်ကျလိမ့်မယ်ပူတင်ကိုအဲ့လိုမျိုးအာဏာရှင်ကိုအမြင့်ဆွဲထုတ်တဲ့အခါမှာမြန်မာနိုင်ငံအာဏာရှင်လောက်ပဲဆွဲနေတာပေါ့ကမ္ဘာအာဏာရှင်တွေပါအမြင့်ဆွဲထုတ်တဲ့ပွဲဖြစ်နေဒီပွဲကလေအဲ့ဒါကြောင့်ပူတင်ကမကြခင်မှာပြုတ်ကျသွားလိမ့်မယ်။ယာရုလည်းပြုတ်ကျသွားလိမ့်မယ်။စက်ကော့လက်ကော့ဘာမှလုံးလို့မရတဲ့အနေအထားတွေကိုကြုံရလိမ့်မယ်။အခုတော့မှပူတင်ကိုသူ့နိုင်ငံကလူတွေလက်မခံတော့ဘူး။အခုဆိုလို့ရှိရင်ပူတင်ကိုသူ့တို့ရဲ့အစိုးရပိုင်းဆိုင်ရာလူတွေတော့မှလက်မခံတော့တဲ့အနေအထားတွေဖြစ်လာပြီတဖြည်းဖြည်းနဲ့။အဲ့တော့ဘာလို့ပျက်စီးရလဲနော်။သူ့တို့ရဲ့နိုင်ငံဂုံတရင်းတွေကတော်တော်လေးကိုပျက်စီးလာတယ်။သူ့တို့နိုင်ငံမှာရှိနေတဲ့ကုမ္ပဏီတွေလုပ်ငန်းတွေအကျွေးတင်နေ။နော်အဲ့လိုမျိုးလေးကျွန်တော်မထင်တဲ့မာအာနာနဲ့ပေါင်းနေတဲ့ကောင်တွေအားလုံးလည်းအနောက်မှာဒေဝါလီခံမှုအစင်းတက်မယ်အကောင်တွေလည်းစုပ်ပြတ်တက်နေပြီတကယ်ပြောနေတာစုပ်ပြတ်တက်နေရပဲနော်အဲ့တော့မာအာနာကိုပေါင်းနေတဲ့ခရိုနီလက်မဲတွေအခုစုပ်ပြတ်တက်နေတယ်ညတော့အိတ်မပြောဘူးဒီကောင်တွေအသေးဆုံးနဲ့တေးမှာအချမ်းမတ်စစ်ကောင်စီမင်းအောင်လိုင်ကိုပူပေါင်းထားတဲ့ခရိုနီကောင်တွေဒီကောင်တွေအသေးဆုံးနဲ့သူတို့ဘာသာသူတို့တွေးတက်ပြီးတေးကြနေမယ်မဘူးနဲ့နော်ဘာကြောင့်လဲဆိုတော့သူတို့အကျွေးပေးစာတွေအများကြီးရှိတယ်အဲ့ဒီအရာတွေအားလုံးကိုမြောက်ရီတို့မြန်မာတပ်တွေမကြုံညာဘူးဖုံးထားတယ်နော်ဖုံးထားတယ်။ညာမင်းအဲ့ဒီအားတွေတဖြည်းဖြည်းပေါ်လာနေမယ်။
အဲ့တော့မဟာအာလာကဟိုဘသူကရွေးကောက်တဲ့ညောက်တို့တမနာဖြစ်သွားတာ ਨੇ ဘသူကဝင်းကြီးချုပ်လဲပါလဲပြောလို့တော့မရတော့အကြမ်းမဲ့စစ်ကောင်စီကလုံးဝကိုစီးလို့ဝါလို့ဟိုအင်းကြီးတိုက်ပုံဝင်လိုက်စစ်ဝစ်ဝစ်စစ်အစားဝင်လိုက်သူကနဲ့သူတိုင်ပတ်နေတိလားယူနေမဟာအာလာယူနေစစ်ဝစ်စစ်အစားဝင်လိုက်ဟိုကပြေးဝင်လိုက်ဒီယာပြေးဝင်လိုက်ဟိုကလှုပ်လိုက်ဒီယာလှုပ်လိုက်သူကနဲ့သူယူနေမဲအောင်လိုက်ဟုတ်နော်ပွဲရကြည့်မကောင်းဘူးအဲ့တော့သူတို့ဒီအာဏာရှင်ကြီးအဲ့လိုပဲဝင်ကမာဖြစ်သွားနေနော်အဲ့တော့ဒီနေ့ပြောသွားတဲ့အထက်မှာတော့ကျွန်တော်တို့ဒါအကြံပြုရအညွင့်ကြီးအစိုးရအောင်လည်းအကြံပြုထားတယ် Starlink လေးတွေနော်အဲ့ဒီ company နဲ့သွား join တင်းတဲ့ဟာတွေ join ပါအဓိကတော့ online တမားတွေရရှိစေခြင်းတယ် online တမားတွေအတွက်ပေါ့နော် online တမားတွေသူတို့လက်ထက်မှာ Starlink လေးတွေရောက်သွားပြီဆိုလို့ရှိရင်တော့မြေပြင်အနေဒါသတင်းတွေကိုကဘာကြီးကိုတခါတည်းထိတ်တိုက်ပြသနိုင်မယ်အဲ့ဒါဆိုလို့ရှိရင်ကဘာကြီးကလည်းဝင်ကြည့်မယ်တချို့တော့ဟာလေဆိုအိမ်မီရှုရတာဆိုအရင်စိုးရင်ရတယ်လေအဲ့လိုမျိုးကဘာကြီးကိုတိုက်ရိုက်ပြသနိုင်နိုင်ဖို့အတွက်အင်မတန်အရေးကြီးလိုအပ်နေတယ်ဖြစ်ပါနော်ကဲကျေးဇူးတင်ပါတယ်အရေးတော့ပေါ့အောင်ရမယ်